那他那他那库叫哪瓦伊拉？叫哪瓦伊拉？那耶。那耶。那耶。哦，那真的贵，也不呢。嗯。不要，你们不要聊。不要，你们的脸上把妆不要你们的啊，直接别打我呢。真麻烦。哎，你好。你不要你们的脸上把咯，你带好吗？喏。真麻烦。就都平啊，干哪番事好呢？嗯，这都也是不知道我地不一样的情况，也不嘛不一样啊，那么点，好不？也也不晓得，当然我这边不一样啊，那么点，好不？对吗？哎，就是说，那么东啊，哦，雷兰啊，那么东，喏，对吗？对啊。哎，雷兰我是搞对象，喏，对吗？对。我就是喏，重要的还是地呢。怎么的呀？现在那也把对对对，现在对你呢？现在对你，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 有病啊？怎么的呀？好的，哎，那里啊，这个家伙，都有点表表你的那老的米味的了，好吧？怎么的呀？米味的啥的？我。所以，那个说妹，说妹，你那好呢？我说妹，老不行。千大妹，千大妹，你，哎，千大妹，你那就说的表里表里，对不对？千大妹，你个地位，对吗？对。哎，千大妹，你那就说地位比谁呢？哎，你比千大妹有地位。地位呢？哎，千大妹，你那就说你个你你你呗。你是阿飞路尼亚路出去，哎，走的。你是阿彪尼亚人口户。对吗？彪尼亚人口户，好不咯？阿飞马路那边，都阿艾丽哈好嘛，一点你的有意思的哈好喏。对吗？对啊。哎，那我你彪喏。对吗？对啊。你是那个北茶计划的彪喏。对吗？北茶也大妈也阿罗没有喏。你看他妈阿计划吧。阿迪瓦是啊，反正是先当你了，阿迪瓦表达了喏。对嘛？反正先当你了都不行，可能话千大妹面呢，先当你了是话了喏。对嘛？对啊。千大妹面呢，先当你了水呢，他没有你了，千大妹喏。对嘛？对啊。哎，千大妹没问你就行了哦，啊，八路八万喏。对嘛？到处都听喏，现在那也是最近的。千大岁，年年岁的；千大岁，年年都年年的岁的；千大岁，年年年年的岁的；千大年年岁的，对吗？我大岁了就八年了呗。都我千大岁，六股六年的岁呢，他比我年大呗。哎，千大岁啊，表里呗；千大岁，年年啊，表里呗，表里的岁呢。千大岁，米味你啊，那可不要了，喏。对嘛，对啊。那个人喏，千大岁米味的煮啊，哎，可不要不来吃到。如今嘛，千大岁啊，都没你了，喏。对嘛。哎，千千大岁，但千大岁，那千大岁，伢子千大岁，对起千大岁不喏。对。哎，也岁里啊，就都没不要你了，喏。如果我比你你嘛哦，如果看他的有啊，表演来让你表嘛，表演来让你表嘛，那表了我表，表了我表出来呗，对，先当你了，叫来，让你表，先当你了，哦，然后，对，对你的，你问你的，你都表了嘛，喏，对嘛，对，哎，如果我的强大妹，你莫到哪里对，到底怎样哦，强大妹，先把那强大修什么修？但你那，但你那，你亚大利对起嘛嘞？如果千大没表，但嘞难好嘞，但嘞家里的皮皮别大嘞。嗯。哎，如果那你亚大利那边亚来的，那亚来的皮皮别大嘞。哎，那我们都应该不喏。怎么？哎，哎里啊，但哎里啊，那个你不了，千大的啦么？千大的啦，六千的啦么？千五啦，六出啦，提高嘛。都这样不要过，那里那那尴尬别外国喏。怎么别？那里尴尬别，不一个不一个别，好了啊。嗯。亚大那边一代没想我们漂大的事情，啊，亚大别呗。怎么？都你呢？强大那边。没事，好了。哎，那都老毛病了你呢？哎，多少有几有些好喏。
အဲ့လိုမျိုးလို့နေတာပြီးဝဲနေတာလေလို့ပြောပါတော့နော်အဲ့လိုပြီးဝဲနေရင်ချက်တဆွဲအမြင်နဲ့ပြီးဝဲနေချက်တဆွဲအမြင်နဲ့အမြင်ကိုပြီးဝဲနေဖြစ်ဖြစ်ချက်တဆွဲချက်တမဲ့အမြင်ကိုပြီးဝဲနေတဲ့ဆွေဖြစ်ဖြစ်အဲပြောရည်အပြုရည်အေးရအတူပြီးဝဲတဲ့အတိုင်းပဲတော်ရှိနေပါပဲပေါ့နော်အဲ့ဒါလူကအဲ့လိုဖြစ်နေတာလေဆိုတော့ပါတော့အဲ့လိုဆိုတော့အဲ့ချမ်းသာဆွဲအမြင်နဲ့နေတဲ့သူကအဲလူအပြောကြီးပြောတော့လူအပြုတွေပြုတော့ဘယ်လိုအနေတွေနေတော့ချမ်းသာမဲ့အမြင်ဟာရောဘယ်လိုအပြောတွေပြောတယ်လဲဘယ်လိုအပြုတွေကိုပြုတယ်လဲဘယ်လိုအနေတွေကိုနေတယ်လဲလို့ဆိုတာဟုတ်တာအဲ့ဒါအဲ့ผีผ่านไปกี่อย่างเนาะครับใช่มั้ยครับไอ้อะไรอ่ะผ่องเปียนเนี่ยอภิญญ์อยู่ပြောတယ်ครับใช่มั้ยครับชันตาซ้วยอเมงโหยืนနေတယ်ตัวแล้วแหละผ่องเปียนเนี่ยอยู่ๆอยู่เลยผ่องเปียนเนี่ยอภิญญ์อยู่แล้วก็ပြောတယ်ผ่องเปียนเนี่ยอณีแลณีนี่กายวจีมโนล่ะป่ะเนาะผ่องเปียนเนี่ยอภิวากายผ่องเปียนเนี่ยอภิญญ์อ่ะวจีผ่องเปียนเนี่ยอณีอ่ะเนาะคือปกติณีณีได้อณีอ่ะသာသူစိတ်ဓာတ်ကအဲ့ဒါကြီးကိုရှင်းတမ်းပြီးတော့ဖြစ်နေတာဖြစ်တဲ့အတွက်အနေလို့ပြောရတာပေါ့နော်အဲ့ဖောက်ပြန်တဲ့အနေအားလည်းပဲဒါသူ့ဒီမှာဖြစ်နေတယ်အဲ့လိုဖြစ်နေတာဘာဖြစ်လို့လဲဖြစ်နော်အဲ့ဒီဖောက်ပြန်တဲ့အမြင်ကြောင့်နော်ပြောရရင်ချမ်းသာတဲ့အမြင်ကိုအကြောင်းဘာလို့သူကဖောက်ပြန်တာပေါ့နော်တမတကယ်တော့ချမ်းသာတဲ့အမြင်ဟာအဲချမ်းသာတဲ့အစွဲရပေါ့နော်တမတကယ်တော့ချမ်းသာတဲ့အတွက်တကယ်ရှိတာမဟုတ်ပဲနော်တမပါဗျာတကယ်ရှိတာမဟုတ်ပဲနဲ့သွားနေပြီးတော့အဲ့ဒီချမ်းသာတဲ့အစွဲကိုအဲ့ဒီအမြင်လောက်လို့ရှိရင်အဲ့ချမ်းသာတဲ့အစွဲအပြင်းကြောင့်ဘာဖြစ်တယ်လဲလို့ဆိုတော့တော့ပေါက်ပြန်နဲ့ပြောရတယ်ပေါက်ပြန်နဲ့အပြုတ်ပြုတ်မှုပဲပေါက်ပြန်နဲ့နေထိုင်နေထိုင်နေမယ်ဟုတ်နော်အခါချမ်းသာမဲ့အဲချမ်းသာမဲ့အမြင်ပေါ့နော်အဲ့ချမ်းသာတဲ့ချမ်းသာမဲ့အမြင်ကိုမြင်တဲ့သူကြတယ်တော့လည်းပဲရွှေပအယူပဒီဟာရပေါက်ပြန်တာကြောက်လို့ပဲအယူပအယူပပေါက်ပြန်တယ်ဆိုရင်ဘာကံနဲ့အယူပကံမျိုးကိုအယူပနဲ့အယူပနဲ့ပေါက်ပြန်တာလို့ပြောမှာနော်ခုနကတော့ကာမနဲ့ပေါက်ပြန်တာပေါ့နော်ကာမနဲ့ပေါက်ပြန်တယ်ဆိုတာကာမမကောင်းမှုအကုသို့နဲ့လည်းပေါက်ပြန်ခြင်းပေါက်ပြန်မယ်ကာမကုသို့ကောင်းမှုကံနဲ့လည်းပေါက်ပြန်ပေါက်ပြန်မယ်အဲ့ဒီအကုသို့ကံပဲဖြစ်ဖြစ်ကာမကုသို့ကံပဲဖြစ်ဖြစ်ယူပကုသို့ကံပဲဖြစ်ဖြစ်အာယူပကုသို့ကံပဲဖြစ်ဖြစ်အဲ့ဒီကံ၄မျိုးဟာအကုသို့ရဲ့ကာမကုသို့ရဲ့ယူပကုသို့ရဲ့အာယူပကုသို့ရဲ့ဒီ၄မျိုးဟာပေါ့နော်အဲ့ဒါပေါက်ပြန်တာပေါက်ပြန်တာဘာလို့ပေါက်ပြန်တာလဲဆိုရင်သူ့အမြင်ကပေါက်ပြန်တယ်ပေါ့နော်တမန်ပါသူကဘယ်လိုမြင်တယ်လဲလို့ထင်တော့အဲချမ်းသာနဲ့ချမ်းသာဆွဲအမြင်နဲ့ဟုတ်နော်အဲချမ်းသာဆွဲအမြင်ဆိုချမ်းသာဆွဲဆိုတာချမ်းသာတယ်ဆိုတာဘာပဲတဲ့ကိုအဲကိုကြိုက်နေတဲ့အသားစားလေးစားရလို့ရှိရင်ချမ်းသာပါပေါ့နော်တင်ပါဗျာစားပြီးတော့ရင်ချမ်းသာပါဘူးလားမချမ်းသာတော့ဘူးချမ်းသာတော့ဘူးဘယ်လိုလဲပဲစားပြီးလည်းပဲဆွဲထားတာဟုတ်ပေါ့နေအဲ့ဒါလေးစားပေါ့နေဟုတ်တယ်လားနော်တင်ပါအဲအဲ့လိုမျိုးလိုပဲအချင်းကိုကြိုက်တဲ့အချင်းလေးမြင်လိုက်လို့ရှိရင်ချမ်းသာတော့ဟုတ်လားတင်ပါဗျာအဲ့ချမ်းသာလည်းပဲအမြင်သာမရှိတော့ဘူးသူကဒီချမ်းသာရှိပါ့မလားမရှိတော့ဘူးလူတွဲကြံကြရနော်တမန်ပါဗျာချမ်းသာတွဲအမြင်ပေါ့ချမ်းသာဟုတ်ချမ်းသာတွဲအကြားလည်းပဲဒီတိုင်းပဲကိုကြိုက်နေတဲ့အတန်လေးကြားလိုက်ရလို့ရှင်ချမ်းသာပါပေါ့နော်တမန်ဒီတန်ကပြီးပြီးသွားတယ်တမန်ပါပြင်းပြီးသွားပြီလို့သူအဲ့အတန်ကချမ်းသာပြီးတယ်ချမ်းသာအဲ့အတန်ကဖြစ်တဲ့ချမ်းသာကအဲ့ဒီအတန်မရှိတော့ရင်ချမ်းသာရဘူးပေါ့တမန်အဲ့မင်းတို့ချမ်းသာဟုတ်အဲ့ဒါလေချမ်းသာဆိုရဲအတန်ချမ်းသာဆိုရဲပေါ့နော်ပါဗျာအခါအနှံ့ချမ်းသာဆိုရဲလေအဲ့ဒါပဲဒီနံလေးကမွေးလိုက်တာဟုတ်တော့လားနော်ဒီနံလေးကမွေးလိုက်တာဆိုတာအနှံ့မရှိတော့ရဲမွေးတာမရှိတော့ဘူးနော်တမန်ပါဗျာမွေးတာမရှိရင်ချမ်းသာမရှိတော့နော်တမန်အနှံ့မရှိတော့ရင်ချမ်းသာမရှိရတော့ရှိရတော့နှံ့မှမရှိတော့ဟောစာရည်ပဲနော်နှံ့ဖြစ်ချင်တဲ့ချမ်းသာဟောကြည့်နေတော့သာချမ်းသာပါပေါ့နော်တမန်ပါဗျာမရှိတဲ့အချိန်မှာဖြစ်တော့ချမ်းသာဘူးပေါ့နော်တမန်ဒါယုံလို့လည်းချမ်းသာကြရတယ်မရှိလည်းပဲပေါ့နော်တမန်အဲအဲ့ဒီချမ်းသာအစွဲချမ်းသာနော်တမန်ချမ်းသာအစွဲချမ်းသာဟောတယ်ပေါ့ဒါအနံ့အစွဲချမ်းသာ
နော်အရသာလည်းဒီတိုင်းပဲပါးသက်ထက်ထက်ပြီးစားလိုက်တယ်ဆိုတော့ရှားဝမနေသည်မြတ်ကြီးတော့တချို့သလားငါသားလည်းချမ်းသာနေတာပဲမဟုတ်လားတမန်ပါဗျာအဲ့ချမ်းသာတော့ကိုအကျလို့ပါးသက်ထက်နေပြီးရှားဝနေမျိုးချလိုက်တယ်ကျောင်းရောက်သွားပြီဖြစ်သွားပါပဲဒီကောင်ရှားဝပါအဲ့ချမ်းသာဖြစ်လို့ရသေးလားမရတော့ဘူးဒါပေမဲ့ခုနချမ်းသာထားတဲ့ဟာဆွဲချင်တယ်ပါကောင်းလိုက်တော့ကွာတော့ပြောလေဖြစ်တာမဟုတ်လားတမန်ဒါလူတွေရဲ့တဝါဝတော့တမန်ပါဗျာလူတွေမှာအဲ့ဒါဖြစ်နေတာပဲဦးမင်းမင်းကြီးအဲ့ဒါနာနာပယ်ရမှာဗျာနော်ဟုတ်ပါတကယ်တော့အာသားလို့ကောင်းတယ်အဲခါတော့လည်းမိမျိုးကလုပ်တယ်ပါမုံလေးရဲ့ဆောက်သားလေးအဲမုံလေးကိုသားလိုက်ဆိုသားတို့တော့ချမ်းသာပါပေါ့နော်ကိုကြိုက်တာဟုတ်နော်အဲသားပြီးတဲ့ခါကျချမ်းသာချီပေးလားမရှိတော့ဘူးရှိတော့ရေဘုံလေးအဲကလေးကိုလွန်နေအဲကလေးကိုသားရမှာကိုဖြစ်နေတယ်ဟုတ်တယ်ဟုတ်ပြီဘုရားဟောအဲ့လိုဆိုတော့ဒါတော့ချမ်းသာတွေ့ဟုတ်တယ်အဲ့လိုမျိုးလိုအဲ့ဒီမုံလေးကိုတတ်တာနေရတယ်ဆိုတာကိုယ်တိုင်ကဆက်တာပဲအမြင်နဲ့အမားတစ်ခုကိုဖြစ်ပွားတယ်ဇီဝဖြစ်တာပါအဲ့အမားဇီဝဖြစ်နေတဲ့ခါကျတော့ပြောရင်ရောလို့မေးတော့ငါအဲ့လိုမျိုးလေးကိုဝေးစားမှာအဲ့လိုမျိုးလေးကိုငါရချင်ပါတယ်ဟုတ်တယ်မလားနော်ပြောရလဲနော်တမန်အဲ့လိုမျိုးကတော့ပြီးသမားငါထိုင်ရပါတော့နော်တခါကွန်နမစ်ကပြေးပြီးတော့အဲ့လိုဝယ်လိုက်တယ်ပေါ့နော်ပြောမစင်တော့ပြောရရောအပြုရရောအမြင်ရရောတမျိုးမျိုးကတော့အဲ့ဒီအမြင်ရှိရင်ဖြစ်တာပဲအဲ့ဒီအမြင်ရှိရင်ဖြစ်တဲ့ခါကျတော့အဲ့လာကြတော့မာယွန်းနဲ့ဒီအပြောရရမာယွန်းနဲ့အပြုရမာယွန်းနဲ့အလုပ်တွေလို့သူတို့ပြောရမှာပေါ့နော်မာယွန်းနဲ့ပြောရရပြုရအလုပ်တွေဆိုတာမိစ္ဆာပေါ့နော်မိစ္ဆာပြုမိစ္ဆာစကားမေတ္တာမှုဟုတ်လားအမေတ္တာအနေအဲ့လိုပြောပါမယ်နော်တင်ပါဗျာအာရုံနဲ့အနေပေါ့အာရုံနဲ့နေစေဒါတော့သွေးရောက်တဲ့နေတွေပဲနော်သွေးရောက်တဲ့ပြောတွေသွေးရောက်တဲ့ပြုတွေပဲတင်ပါအဲ့ဒီသွေးရောက်တဲ့ပြောတွေပြုတွေနေတွေဖြစ်တော့မာရင်သာကိုသွားတော့လည်းလူတွေတိတ်ကြိုက်ကြအောင်တင်ပါအဲ့လူတွေတိတ်ကြိုက်ကြအောင်လို့အဲဘာလို့ဆိုတော့ तू ကလူလွန်တာဟုတ်နော်တင်ပါဗျာလူတိုင်းကအနေထားအဲ့လိုနေရမှာမဟုတ်ပဲနဲ့သူကနေပြီးအဲ့လိုနေတယ်ဆိုတော့သူကလွန်တယ်လို့ပြောမှာပေါ့နော်လူဟာလူရဲ့တကယ်ဖြစ်တည်ရမယ့်အနေထားကလွန်သွားလို့ရှိရင်ဘုံမကြတာတုံးနဲ့တူပါတမန်ဟုတ်နော်သိချင်းလည်းပဲမကြီးနိုင်ဘူးဟုတ်နော်တမန်အာလွန်နေကောင်းသူကလွန်လွန်နေကောင်းတော့ဒါလိုလူပြောကြတာပေါ့နော်တမန်အကဲခတ်တယ်အကဲခတ်တယ်ဆိုတော့အဲ့လိုမျိုးတွေတော့အကဲခတ်တာပါပဲဗျာနော်ဒီသူကအာနေပေါင်းတဲ့နေလို့ဖြစ်ပါလားလုံးမြန်နေမလားလုံဘူးလားအဲ့လိုပေါ့နော်တကယ်တော့ဒါလွန်တာကိုအကဲခတ်တယ်ဆိုတာအကဲဆိုတာကအကဲဆိုတာလွန်ကင်းတာကိုလွန်တာကိုကင်းလို့ပြောတာပါပဲနော်ဟိုစကားကပြောတဲ့အခါမှာတော့ဒီစကားပြောတဲ့အခါမှာအဲကတော့သူ့ဘောင်းကြီးရဲ့စပ်ပြရတယ်လို့လည်းမဟုတ်တော့ပဲဒီဆရာနဲ့တင့်တော်တဲ့အိစာမျိုးလေးနဲ့ပြောလိုက်လို့မလို့အလွန်ကဲခတ်တယ်လို့ပြောဘူးပေါ့ကဲခတ်တယ်လို့ပြောလိုက်တာပေါ့နော်တင်ပါဗျာလုံမိုကြည့်နေတာကိုအကဲခတ်တယ်ပြောတာပဲတကယ်တော့နော်တင်ပါဗျာသူဟာလူမှုတဲ့ဘာလို့တလဲဟုတ်တော့မှနော်တင်ပါဗျာအဲသူ့ကိုမဇနီတော်ပဲဆိုရင်သူကဘာဆိုတယ်တင်ပါဗျာသူဟာငါရဲ့အိတ်ထော်ယောက်ျားလို့ပဲဆိုရင်သူဘာဆိုတယ်လဲဟုတ်နော်အဲ့လိုသူကကိုသားတူကြီးဖြစ်မယ်ဆိုရင်အာသူကငါငါတို့ထက်ပါလွန်နေတယ်သူကကိုပြပါဖြစ်တယ်ဆိုရင်ငါတို့ကငါငါတို့ထက်ပါလွန်နေတယ်အကဲခါတာတော့အမအကဲခါတဲ့အခါကျတော့လွန်လွန်လာရင်တော့အဲသူတို့ကိုကတော့မလွန်ဘူးသူကပဲလွန်နေဆိုရင်တော့ကိုနဲ့သူနဲ့အလွန်ကြီးမတူးနေတော့ဘူးလေသူအလွန်ကကိုထက်ပိုးပြီးတော့များလွန်နေတဲ့အတွက်လုံးလုံးနဲ့လို့ပြောရတာပေါ့နော်တမအလုံးလုံးနဲ့ဆိုတာကိုလဲတော့လုံးသူပဲတမကိုလဲလုံးသူဖြစ်ပေမဲ့ तू ကလုံးတာကိုလုံးတာတဲ့ဘိုးတာဟာတော့လုံးလုံးနဲ့လုံးနဲ့လို့ဆိုပြောရတာပေါ့နော်တမအကိုလုံးတလောက်ပဲ तू လုံးတာဆိုတော့လည်းလုံးနဲ့လို့ပြောဦးခဲ့ရတယ်ပေါ့နော်အလုံးလုံးညက်အတူတူပေါ့နော်အဲ့လိုဖြစ်တယ်ပြောပါပေါ့နော်အဲ့တော့ဒါအကဲခတ်တာလည်းမတွေ့နိုင်တာရှိဘူးဗျာနော်တမန်ဗျာသိနိုင်ဘူးလို့ရှိဘူးသူကအကဲတော့လည်းတိမကြတယ်ပြောကြဆိုအကဲခတ်လို့တော့မသိဘူးလို့ဆိုတဲ့ခါကျအကျိုးဖြစ်တော့သိတာပဲတမန်ဗျာသူလွန်နေတာမသိလည်းပဲလွန်နာကြောင့်ဖြစ်ပွားတဲ့အပြည့်အနာစာတွေသူ့မှာ
ဖြစ်ပေါ်လာပြီလို့ဆိုတဲ့အခါကျတော့ဟာဒီကောင်ကမဟုတ်တာကြီးလို့လို့ပေါ့လို့ဒီလိုဖြစ်တာလို့ဆိုတာမျိုးသူ့လုံတော့မဟုတ်တာလုံမှမသိဘူးဖြစ်တဲ့အခါမှာကျတော့ဩသိတာသားဆိုတာဒီကောင်ကလုံမှလုံမလို့ဒီလိုဖြစ်တာပါလို့ဆိုတဲ့ဟာမျိုးပေါ့နော်အမှန်အဲ့ဒီအဖြစ်ကြရင်တော့လူတွေသိကြပါတယ်လုံတော့ကတော့လည်းပဲလွန်တဲ့အလုပ်လုံတော့ကတော့လည်းပဲစိတ်မတည်လူလုံးကိုလို့လူလိုပဲပေါ့နော်အမှန်အဲ့ဒီအလုတ်ကိုဖြစ်စေတဲ့စိတ်ထတဲ့အနေထားကြတော့ဘူးတည်ဟုတ်နော်ဘုကုံတည်ကြဟုတ်တကယ်တော့အဖြစ်တစ်ခုတိုင်းအဖြစ်တစ်ခုတိုင်းမှာအလုတ်ရှိတယ်ဟုတ်ကဲ့နော်အလုတ်တစ်ခုတိုင်းအလုတ်တစ်ခုတိုင်းမှာလည်းပဲစိတ်ထတာရှိတယ်စိတ်ထထတာရှိတယ်ထတာအဲ့တော့စိတ်ထထတာကြောင့်လွန်တာလုတ်တယ်လွန်တာလုတ်တာကြောင့်အဖြစ်ဖြစ်တယ်ဖြစ်တာဟုတ်တယ်မဟုတ်တဲ့ဒုက္ခအဖြစ်ဖြစ်တာရှိတယ်ဘယ်လိုပြောရမှာပေါ့နော်ဒုက္ခဖြစ်တယ်ဒုက္ခဖြစ်တယ်ဆိုတာငါးဖြစ်တာပေါ့ဘူးဟုတ်နော်တမပါဘုံလုံးနဲ့ဖြစ်ရရဲ့လွန်နဲ့ဖြစ်ရရဲ့အကျိုးပဲအဲလွန်နဲ့ဆိုတာလည်းပဲအဲ့ဒီဥပဒ္ဒါသူဖြစ်တာပေါ့ဘူးသူကလည်းပဲစိတ်ဓာတ်တွေကိုမထိန်းနိုင်လို့ဟုတ်နော်ထကြွတဲ့ထောက်ပြန်တဲ့စိတ်ဓာတ်ကိုမထိန်းနိုင်ဘူးပေါ့သူကလွန်တာဒီကိုရောက်သွားတာဖြစ်တယ်လို့သူပြောပါနော်တမအဖောက်ပြန်တဲ့စိတ်ဓာတ်ဆိုတာဘယ်ကဖြစ်တာတုံးလို့မေးပြန်တော့လေဖောက်ပြန်တဲ့စိတ်ဓာတ်ဆိုတာလည်းအခုတော့အဖြစ်ကနေပြီးတော့အဖြစ်ထံကိုတော့မခံနိုင်ဘူး။ဟုတ်ပါဘူး။အဖြစ်ထံကိုမခံနိုင်တဲ့အခါကျတော့သူ့စိတ်ဓာတ်ထဲမှာဒါလည်းသိတော့မှာပေါ့နော်။ဟုတ်ပါဘူး။အဲသူ့စိတ်ဓာတ်ထဲသိတဲ့အခါကျတော့အဲ့ဒီစိတ်ဓာတ်ကတည်ပြီးတော့ထလာတဲ့အခါကျတော့သိထလာတယ်ပါလေဖြစ်လာတာပေါ့နော်။အဲအဲကြောင့်လို့ဒီအရာတွေကတော့ခုတဲ့သူ့ဘာသာသူ့ကိုတခါလဲ၆ချောင်းကလေးပါလာတာလည်းမဟုတ်ဘူးရှိနေတာလည်းမဟုတ်ဘူးဟုတ်ပါနော်။ဟုတ်ပါဘူး။အတိရောက်လာတာပဲအတိရောက်လာလို့ဖြောက်ပြစ်လို့မရတာလည်းမဟုတ်ဘူးသူ့ဘာသာသူမပြောင်းသိနေတာလည်းမဟုတ်ဘူးပြောင်းချင်လည်းပြောင်းမယ်အဆက်ရှိနေချင်လည်းဆက်ရှိနေမယ်ဟုတ်တယ်လားနော်အဲ့တော့ဆိုလိုတာကတော့ဒီအားလုံးကတော့ယာယီတွေပဲလို့သူပြောကြသူယာယီဆိုတဲ့စကားကအဘာစကားမဟုတ်ဘူးဗျာနော်ယာယီဆိုတာကပါဠိစကားလို့ပြောကြသူသွားနေတာကိုယာယီလို့ခေါ်တာဟုတ်တယ်ရှာတတ်ပဲပေါ့နော်တမန်ရာကတိဝတ္တနေဆရာတော်နော်တော့သွားတာဟုတ်သွားနေတယ်လို့ဆိုတာရွေ့နေတာပဲယာယီဆိုတာရွေ့နေတာပဲဟုတ်ရတရားတို့ယာယီလို့ခါတယ်ကြည့်တယ်ပေါ့လားတမန်ရတရားဆိုတာလည်းပါလဲရွေ့ပဲဟုတ်နော်တမန်အဲ့လိုပဲအခုဒီသူကအေးရီပတ်နေတယ်လို့ဆိုချင်သူ့ကိုဒါပူထဲမှာပူတဲ့အရက်တွေသားကိုရွှေ့လိုက်အော်ဒီဘာသာပြောက်သွားပဲပေါ့နော်တမန်အဲဒီဝက်လက်နေရဥပ္ပံလဲဒါတို့ရင်ကြတာဖြစ်တာတမန်ဒီတက်တာပြတဲ့ခါလဲတောင်းပေါ်မှာအကြီးကျယ်ရင်ကြပါပါလို့ပြောရရင်ကြတဲ့ခါကျအချိန်ကုန်ပို့ပါအချိန်ကုန်ပို့ပါဆိုတာအလွယ်ကားနဲ့ဟိုလည်းကုန်ပို့ချင်တာမင်းမျိုးကုန်ပို့ချင်တာတမန်အဲ့ဒါဖိုးကြီးဝီဖြစ်တာလဲမင်းမျိုးမပို့နဲ့မင်းမျိုးပို့လို့ရှိရင်ဘူထိုးသွားမှာပေါ့မင်းမျိုးကပူအေးတယ်အဲ့တော့မန္တလေးမှာလည်းပဲမင်းမျိုးလောက်တော့ဝေးတဲ့ဘာလဲဟိုရဲပေါ့နော်အာရွာအဲအိနာရွာပေါ့နော်ထုံးဖို့လားအဲထုံးဖို့ရဲ့ဒီကနာလေးအုံကျော်အုံကျော်အုံကျော်မှာစီရဲနေမှာရှိတယ်အင်းမအုံကျော်မှာလည်းပဲမင်းမျိုးလောက်တော့ဝေးဘူးအင်းမအုံကျော်ရှင်းပြီးတော့ကုလိုက်အုံကျော်ရှင်းကုရဲ့စီကန်းတော့သွားနေရမှာမဟုတ်ဘူးလို့ပြောလိုက်တယ်အင်းတော့ဘာတွေ့ကြုံလဲဆိုသူ့အကေတွေ့ကြုံတယ်ပေါ့နော်အဲသူ့အကေအဲ့တိုင်းပဲအေးတဲ့နေရာရောက်တာပူဆိုးတာပေါ့နော်အဲပူတဲ့နေရာရောက်တဲ့အခါကျတော့မန္တလေးလာလိုက်တဲ့အခါကျမန္တလေးမှာကြမှာကုတော်လို့တော့ပဲခါတယ်ကနော်အဲလိုမျိုးလိုပဲတကယ်လည်းဟုတ်တယ်ကအဲ့ဒီကုကောပါလဲပဲဟောရဦးကျော်ရောက်တဲ့အခါကျတော့ရင်ရတာပျောက်သွားရင်အဲ့လိုပေါ့ဒါရတရားယာယီပဲဗျနော်တမန်ပါဗျာကိုရွေးလို့ပေါ့နော်တမန်သူကအေးလို့ဖြစ်တာဆိုရင်ပူတဲ့နေရာရွေးလိုက်တော့ပျောက်သွားတာပေါ့နော်တမန်အဲ့လိုမျိုးလို့အဲ့ယာယီလုံးလိုက်လို့ယာယီလုံးတာကိုအဲ့လိုပြတဲ့မစားနဲ့ပြောရင်ရတရားချင်းလုံးတာလို့ပြောတာပေါ့နော်တမန်ရတရားဆိုတာကိုလည်းပြောင်းချင်ခြင်းပဲတမန်ဟုတ်ပေါ့နော်တမန်ဆိုလည်းယာတတ်ပဲဟုတ်လားတမန်အဲ့လိုဆိုတော့ရတရားလုံးတယ်ဆိုတာရွေးပြောင်းလုံးတာခုလုံးနေတဲ့အလုပ်ကနေတော့ဒီမျိုးပြောင်းလုပ်အဲ့ဒီမျိုးလှုပ်လိုက်တဲ့အခါကျတော့ဒါအဲရေတရားဖြစ်သွားတာပေါ့နော်တမန်အဲအဲ့လိုပဲဒါသူလည်းပဲအဲတွေ့တယ်ပေါ့ဒီခုနကတော့လူအတက်ကြီးလာလဲ
nine ni ga ni bi lo 6 ni phyaw lo ywe la ha ho la de ma phya eh 6 ni ga ni bi lo tha 9 ni lo 6 ni lo phyaw lo ywe la ha ba eh ri ya ni bi lo aku de 30 lo 40 lo 50 lo 60 lo phyaw lo ywe la ho la de ma phya ywa mye nan ywe na no de ma ywe ni ya phit de kwe eh ri kuna ha de le be ywe ni la be lo phyaw cha de no de ma lu de ya sait kai ni ya le ywe la de ma ke lu ga na ywe la la me ba ma ywe la shi kai ho no de ma ba ma ywe la shi la lo di tu de ni แล้วติเป็นไงเนี่ยดีล่ะล้วยล่ะครับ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 คร
င်တော့သူပတ်နေတာကြီးရတဲ့ခါနဲ့နေနဲ့လည်းဝေးပြေးဝေးရနေပြီခလားတရက်ကိုတစ်ဖက်ပတ်မိအောင်ပတ်တာပေါ့လားကျမပါဗျာ24နာရီကိုတစ်ဖက်ပတ်ပြီးအောင်ပတ်တယ်ဆိုရတာငယ်တော့တော့ရွေးတာပေါ့နော်ကျမသူကလားအဲ့လိုကြီးတာပတ်နေတာမဟုတ်ဘူးနော်ก็เลยอลุงเนี่ยเลยเหลပြီးတော့เถียะเนาะทีนั้นเนี่ยคุณน่ะยောက်มาดูเหลไล่ไปครับเนาะอืมแล้วสอวายเนี่ยยื้อครับใช่มั้ยชื่ออีบ่ก็ยุดโหลอกูยื้อนี่ชาล่ะอยู่ย่าซะเนาะใช่มั้ยแล้วจุดโหลหลูอ่ะล่ะ50นี่60โหยื้อล่ะครับจุดโหลไม่รู้เหมือนกันเนาะใช่มั้ยหลูได้ชื่อนี่ได้คุณน่ะတော့อ่ะผิดเนี่ยแหละยื้อนี่ยื้อนี่ล่ะเว้ยผิดก็เลยผิดตายก็เป็นตีคงนี่ไอ้นี่ผิดก็หนีไปတော့อ๋อหรอล่ะဒါကလည်းဖြစ်ပြီးသားကောင်းတဲ့ဖြစ်စေကောင်းတဲ့အရေးကြီးကိုယူသွားအကောင်းတဲ့အတွေးခေါ်လို့ဟုတ်လားကောင်းတဲ့အတိအမြင်တော့ဗောနော်တမန်ပြန်အရေးကြီးယူသွားတကယ်လို့မကောင်းတဲ့အဖြစ်ဖြစ်တဲ့ချိန်လည်းမကောင်းတဲ့ဒီယူလာတာပဲနော်တမန်မကောင်းတဲ့ဒီယူသွားတဲ့ခါကျတော့ဒါဖြစ်တော့လည်းမကောင်းတာတွေဖြစ်တာပဲဟုတ်နော်အဲ့တော့အဲ့ဒီလိုမျိုးလိုပဲယူနေတာပါလို့ပြောရအောင်ဗောနော်အဲ့ဒါကိုကြည့်ကြမှာအကုန်လုံးကိုချင်းချင်းပြရမှာပေါ့နော်တမန်ဥပါရကူပဲအဖိုးတို့တုံးနေကြတဲ့တတိတိသာနေလို့ဟုတ်တော့တမန်အစာအာရီရိခါလေးလို့ဆိုတာလေသူတို့ရွေးနေတာပဲဟုတ်နော်တရားပင်တပင်ဆိုလို့ရှိရင်ဒီတရားပင်ကနေပြီးတော့လေသူလည်းသိပါပဲသူကနေပြီးတော့တခါလေသူတရားစီလည်းခြံခဲ့ပါပဲတမန်ခြံခဲ့ပြီးတော့ဒီတရားစီကလည်းတရားပင်ပေါက်ပါပဲตัวเล็กนี้มาเว้ยห่มเนาะเออเบี้ยบောက်เดินนี่มาหมูตัวตีได้ผิดยောက်มาเว้ยตีได้ผิดยောက်รู้ชินนอกพี่แล้วดูได้ตีมาเว้ยพี่แล้วดูอดีตนี่อยู่อ่ะเสียเนี่ยจังแก่ได้ขนาดดูမျိုးแตกโฉงแก่มาแล้วพอล่ะครับครับเออลุยนี่ชาแล้วนี่ลุบอกเนาะครับพี่ๆเออไอ้ยุยนี่ล่ะโหบ้าจอกยุยเหรอบ้าจอกยุยเหรอตัวเจ้าแม่ยุยล่ะก็ไม่รู้ห่มเนาะตู้ชินหน้าเจ้าจันทร์น่ะผิดๆနောင်နာတခါနောင်နာဖြစ်ကကြီးတဲ့နောင်နာဖြစ်မဲ့အဖြစ်အတွက်သူကအကြောင်းဖြစ်တာနော်တမန်အဖြစ်ကနေပြီးတော့သူကအကြောင်းနေရာရောက်သွားပြန်နော်တခါအဲ့ဒီအကြောင်းကနေပြီးတော့နောက်ဖြစ်တစ်ခုဖြစ်စီပြန်နော်အဲ့နောက်ဖြစ်တစ်ခုကလည်းပဲဖြစ်ပြီးသွားပြီဆိုသူကတခါလည်းနောက်ဖြစ်တစ်ခုကိုတော့တက်ထပ်ပြီးတော့ဝင်ွားပါဆိုတဲ့အကြောင်းသူကအကြောင်းဖြစ်ပြန်ရောတမန်အဲ့ဒီအဖြစ်ကိုပြတာတော့ပဋိစ္စသောပါဆိုတော့ပြတာပေါ့နော်တမန်အဲ့ဒီပဋိစ္စသောပါကိုပြတ်စွာပြားပဲโยนแกอ่ะเปล่าเนาะใช่มั้ยกูเกตึกๆนี่อ่ะยี้เนาะขอเรียนนี่แหละไปบาเสียเลยไม่ให้เปล่าจ๋าเนาะไปบาเสียเลยไม่เปล่ากินกระเด้ก็เลยอยู่ดีไปจ๋าบาเด้หรอนะใช่มั้ยสุโหเจ็บเป็นเนี่ยโอทวาริทีนั้นเจ็บเป็นตะเป็นใจอุ้มมากอ๋อหรอไอ้เป็นอติได้อติป่ะเนาะใช่มั้ยทีมาละกาเป็นก็เลยโอทวาริพี่น้องมาเต็มจี้รออุ๋มเลยทวาริไอ้ส่วนมาละกาเป็นตะเป็นเนาะน้องถ้าใจอุ้มมากอ๋อไอ้เนี่ยยื้อล่ะเนี่ยมันพอล่ะน้องเป็นก็แลมาละกาไปมั้ยยีนเป็นก็แลมาละกาไปมั้ยไอ้ลูกเนาะใช่มั้ยตัวยื้อจ๋าเนาะเบลอซะพอแกพังกุดีเบลอจะมาซ้อมเหมือนมันแลเบียวหน่อยมาละกาเป็นก็นี่มาละกาไปอภิเปี่ยวมีดีกาล่ะตะชาเป็นผิดเนี่ยเปี่ยวเล่ซวาดเลยลูกสอนูแล้วแบบไม่ผิดพูดเลยก็เปียวหน่อยใช่มั้ยไม่ติเลยไม่ติดอกอูเนาะใช่มั้ยไอ้ลูกสอโกโลยื้อนี่แหละลูกสอโอ้คุกเก็บไปบาสมาริต่อติบาเนาะใช่มั้ยแล้วหลูเนี่ยไอ้อะตัวเนี่ยอ่ะอยู่หลูสิทธิ์ตัดนี่เนี่ยยุทธัตติเนี่ยอภิเนี่ยอยู่จ้ะเนาะจุลุพยาไปပြောနိုင်แก่ล่ะဟုတ်เนาะจุลุพยาไปပြောနိုင်แก่อ๋อเออไอ้น่ะပြောနိုင်แก่ล่ะกูเตย่าสว่ากูจะပြော
ပြောနိုင်လာတာဗျာเนาะဘယ်လိုအယူအမျိုးတွေယူရင်မတရားဘူးဘယ်လိုအယူအမျိုးတွေယူရင်เนาะတရားတယ်ဟောဒါပဲအဲ့ဒီယူတာလည်းအရင်ရှင်းပေါ်တာဟုတ်ယူတာအချိန်နေအချင်းရပဲလေယူတဲ့အချင်းရပဲအဲ့ဒီအချင်းရကတော့ယူတတ်တဲ့သဘောဝလေးကတော့အချိန်နေပေါ့เนาะဒီအချိန်နေဒီလေးကပြီးတော့ခါလဲချင်းဟောဒီအချိန်နေလေးကနေပြီးတော့အချင်းရတကူအော်ဖြစ်လာစီတာပေါ့လားဟုတ်ပါဘူး။ဘောလုံးကမာလကာကြီးတက်လာရတယ်မာလကာပဲပေါက်ပြီးတော့နောက်မာလကာတီးတီးရပါဘူးလား။ဟုတ်ပါဘူး။အဲ့မာလကာတီးရနေလဲအစီအချာနေတာဆိုပဲခင်ဗျာ။အဲ့ဒီအစီအနေပြီးတော့ပြင်ပေါက်ပြီးတော့နောက်ထပ်တီးတီးပါပဲဆိုပဲခင်ဗျာ။ဟုတ်လား။အစီတို့စာရီကတော့ဒါအချိန်နေပေါ့နော်။ဟုတ်ပါဘူး။အဲ့ဒါနေပြီးတော့ဒါမာလကာတီးပြီဆိုတဲ့ခင်ဗျာ။ချင်းရတော့ဖြစ်လာပြီပေါ့နော်။အဲ့မာလကာတီးပဲအတော့ချတာဆိုတော့မာလကာတီးရဘယ်လိုတော်ရဲဘယ်ဖြစ်တယ်ပေါ့အဲအဲ့ဒီဟာမှာသူ့ဆိုင်လူရေလောင်းရတာနဲ့မျိုးသားကျွေးရတာနဲ့ကုန်ကြတဲ့ငွေအဲသူ့ရောင်းလို့ရတဲ့ငွေအဲ့ဒါကရေလောင်းရတာတွေမျိုးသားကျွေးရတာတွေအဲ့ဒီဒီမပြောပါလို့ဖြစ်ဖြစ်တော့ရောင်းလို့ရတဲ့မိုက်ဆက်တရားအများကြီးရတယ်တော့ဒီရှင်းကောင်းတယ်ပေါ့နော်အဲရောင်းလို့ရတာကတော့ဘာမရဘူးအဲသူ့အနေနဲ့တခါကျွေးရတာကတော့ပြည့်ญาติกูจ๋าเลยรู้สึกเนาะถ้าเราอีชิไม่ก้าวเนี่ยเป็นดีรู้บอกว่าเนาะครับครับเออต้องไม่จ๋าได้เป็นกูอีชิญัดเนี่ยต้องจ๋าได้เป็นกูอีชิก้าวเนี่ยเข้าถูกป่ะเนาะครับถ้าดีเป็นกูอีชิจริงๆดีเป็นกูเผ็ดจริงๆไม่เอาครับดีเป็นก็ดีแท้จริงอ่ะครับครับดีเป็นเนี่ยดีแต่หากูต้องฉาจริงอ่ะครับเนาะครับครับดีเป็นเนี่ยอยู่อ่ะถึงแล้วอยู่อ่ะต้องฉาจริงอ่ะครับต้องฉาจริงแล้วต้องจ๋าเลยรู้สึกเฉยเนาะတော့ကြတာကောင်းတဲ့ရှင်ဖြစ်လာရောအတော့မကြပဲနဲ့လူတော်ကအသာမှပြီးသေးသေးသေးတယ်လို့သူဖြစ်လာတော့လည်းပဲအတော့မကြတာတော့ဖြစ်သွားမှာပေါ့နော်တမန်အဲရည်ချင်းဆွဲဟာလည်းပဲအရိယတစ္ဆာကိုကြားအဲ့ဒါကိုဒီအရွေတွေကနေပြီးတော့အရိယတစ္ဆာခေါ်ဆိုင်ခဲ့တာဗျာနော်တမန်ဗျာဒီအရွေရအခြေအနေပဲဟုတ်နော်အဲဒီအခြေအနေကအချင်းရပဲဒီအချင်းရကိုတွေ့နေတဲ့အချင်းရကနေပြီးတော့တော့ဒီတော့ဘယ်ရွေးတဲ့ကျင်းရတာအဲ ਉਹ ဖြစ်တယ်ပေါ့နော်ဒီချင်းရှိတယ်ကောင်းတယ်ရွေးတဲ့ချင်းရာဒီချင်းထိုးတယ်ဒီချင်းညံ့လဲပေါ့နော်အဲဒီချင်းညံ့တဲ့ဟာဒါဗတရားလို့လူချင်းလူဆိုဗတရားလို့ပြောတော့တာပေါ့နော်ဒီချင်းကောင်းတဲ့ဟာကြလူချင်းလူရဲ့ဆက်ဆံတာဆိုတော့ဒါတရားလို့ပြောတာပေါ့နော်အဲဒါဖြစ်လို့ရှိရင်လူတွေဟာတော့ဖြစ်ငြိမ်းချမ်းကြလိမ့်မယ်ပေါ့နော်အဲ့တကယ်လို့ပါမတရားဆိုတဲ့ဟာပါရွေးဖြစ်တာပဲ။အတ္တိတူတွေဟာဒီရဲ့ဒုက္ခရောက်ကြလိမ့်မယ်ပေါ့။ဒါပြောတာပဲပေါ့လား။တမန်။လူကငြိမ်းချမ်းတာကိုလည်းပဲကိုယ်အသေးကြီးအတွင်းငြိမ်းချမ်းကျင်တယ်လေ။တမန်။ကိုယ်တည်းငငယ်တော့လည်းငငယ်တော့ငြိမ်းချမ်းချမ်းလေးနဲ့ကြားတာကြားမှာကိုကြိုက်တယ်။ကိုယ်နဲ့အရွယ်လေးနဲ့နေတတ်ထိုက်တတ်တဲ့ငြိမ်းချမ်းချမ်းလေးနဲ့နေရတာကိုကြိုက်တယ်။အဲအဲ့လိုလေကိုအိုးမင်းမဆောင်ဖြစ်နေပြီအဲ့ရဝတော်တဲနေပြီပေါ့နော်ဒါလေးငင်းငင်းချမ်းချမ်းကလေးတဲ့အဲ့ရဝတရားတော်ကြိုက်တယ်အဲ့ရဝလဲနေတာဘယ်လိုညှချမတော့လို့ပြောကြရှိတာပေါ့သူယောဂဗျာကြီးကဖြစ်နေပြီပဲထဲမှာဒါလည်းကျန်စာတော့ဘာလို့ဆိုရတယ်ဖြစ်နေသေးတယ်မှာပဲဟုတ်လို့လားတမန်ပါသေးသေးမသေးသေးသူညှချတာညှချတာညှချကိုဘာနဲ့ပြောမလဲဟုတ်တော့ညှချတယ်ဆိုတာဟာအဲဒုနဲ့ဒုနာမှာပြုတ်နေတဲ့လူသူ့နေတဲ့လူနဲ့ဒုနဲ့ရှိတာပေါ့နော်အဲပြုတ်နေတဲ့လူသူ့နေတဲ့လူနဲ့ဟိုသူကစိတ်တက်ချရတော့ရောနေတယ်ကွာနော်အဲသူအကြိုက်တိုင်းပဲလှုပ်ပေးတဲ့သူကလည်းလိုက်လှုပ်ပေးနေတယ်နော်အဲလိုက်လှုပ်ပေးနေဆိုလိုက်လှုပ်ပေးတဲ့သူနဲ့လှုပ်ခါတဲ့သူကရောနေတော့တနာပြအရောနေပြီစေတော့ဒါသူတို့တစ်ယောက်ကအဲပြောပြောနေတယ်လို့ပြောရမှာပေါ့နော်တမန်ပြဘောလို့ဆိုတော့စားနေရင်လည်းအဲဆက်လိုက်လို့ရှိရင်အဲရည်ရလည်းပဲအဲစားနေစားတတ်နေဝဲသွားတဲ့အတွက်သူနားလာတယ်စားလည်းပဲစားကိုတရာကြီးပျောက်ခါတယ်သူဟုတ်တော့တမန်အဲစားနေရင်ရောသွားတယ်ပေါ့နော်တမန်ကြားနေရင်ရောလဲဒီတိုင်းပဲကြားကြားပြားရင်ရင်ရောလဲဒီတိုင်းပဲနော်တမန်အဲလိုရောသွားတယ်လို့ဆိုလို့ရှိရင်တော့ကဲတာပျော်သွားတယ်လို့ပြောရတာပေါ့နော်တမန်အဲ့လိုပြောနေတဲ့ဖြစ်ရကိုငြိမ့်နေပြောရတော့တင်ပါခင်ဗျာမပြောဘူးလို့ထင်တော့ငြိမ့်မငြိမ့်ခုနိုင်ပိုင်းတွင်ကိုတည်တော့ပဲပြောတော့နော်တင်ပါကိုတည်တော့ပဲဖြစ်လည်းပဲအာဟိုလောက်တော့ဘာမှမကြဘူးလို့ဘာလို့
အဲ့ဒါဆိုတော့တော့တော့ကိုမကျေဘူးလို့ပြောကြပါဆိုအဲ့ဒီကိုမြင်းကိုမြင်းယူရဲ့မလားသိနေဆိုတော့ပြောရလဲရှိတယ်ခေါ့တော့အဲ့ဒါဆိုတော့ငင်းကိုငင်းလို့သူကနေပြီးတော့တခါလဲသူ့ကိုမျက်နှာကြီးပြကြတယ်ဒီဝါရုပ်ကြီးပြကြမှာမဟုတ်လားပြကြတယ်အဲသူတို့ကိုနားလာတဲ့သူမှာသူ့မှာဒီဝါရုပ်ရှိတယ်တမကိုလူလာရလားမလူလာဘူးလားခေါ့တော့အဲကိုလူလာနေဆိုရင်သူရလူလာတဲ့စိတ်နဲ့ကိုယ့်ရလူလာတဲ့ချက်ရောတာပေါ့လားတမပါရောနေပြီချင်တော့ပြောနေပါတော့လားတမပြောနေအဲ့ငင်းချနေရတယ်ဟုတ်တမအဲ့ဒါနေပါ့မယ်ဟုတ်တမပါရတကယ်ဆိုတော့အဲ့ဒါလည်းပဲနေပါမှမသိတော့တတ်တတ်မှမရအောင်လုပ်နေရဘူးနော်တမပါရတကယ်တော့ပြောအောင်လုပ်တာပါပဲနော် Happy birthday ဆိုတော့ပြောကြတော့ပေါ့လားတမ Happy birthday အမေမွေးနေ့ဟာအာပြောသေးပြောချင်ပါသေးပေါ့နော်တမအမေမွေးနေ့ရပြောချင်ပါသေးလို့ဆိုရတယ်ဒီကြောင်ရင်းချမှာပြောပါတယ်။ရင်းချမှာဒီစားမြစ်ပေါ်ဝင်ကျင်ကလူတွေအားလုံးနဲ့မင်းနဲ့တပားဖြစ်နေပါသေးဘူးပြောတာပဲဗျ။နော်။တမန်ဆရာရှိလို့လား။နော်။ဖြစ်ပါဦးခင်ဗျ။ပြောပါဦးတာ။အဲ့လိုရ Happy New Year နဲ့ပြောကြရဆောင်းတယ်နော်။တမန် New Year တခါလဲနှစ်သစ်လေးပါတော့ဖြင့် Happy ဖြစ်နေကြပါစေ။တမန်ကြောင်းနဲ့တယောက်ရောနေကြပါစေလို့ပြောတာပါ။တမန်ကရောလို့လာရတော့မရောအမေရောလိုက်တော့တပည့်တွေဆိုချက်တကယ်ကိုဆဲတော်နေကြတယ်လို့ပြောတော့နော်တမန်ဟဲ့ပြီဟဲ့ပြီနေရရတော့မပြလိုက်ညညချင်းတော့တမန်ပါဗျာအဲ့လိုကျတာပါဗျာအဲ့တော့ဒါတော့ဒါတော့ဟိုပဲဟိုပြီးထိုက်တဲ့အရာပဲဗျာနော်တမန်ဗျာခုနကတော့ဘုရားရဲ့အသွန်ရောက်တဲ့နံပါတ်1ကျွန်တော်သိကြပါတော့เนาะတမန်ဖျားကျွန်တော်ဖျားတရားကိုလိုက်နာကြတဲ့သူလေးသိရပါရဲ့နံပါတ်1ပြီးသိရနံပါတ်1ပြီးသိရတော့ဖျားเนาะတမန်ဖျားအဲဖျားဆိုတာလူတော်မွေးတာလူပဲအဲသူဒီပညာမရခင်တော့ဒီအရိယာပညာမရခင်တော့တာမန်လူပြောင်းတော့မအားမထူတမန်เนาะတာမန်လူတယောက်လည်းပဲခူရတတ်တာလည်းရှိမယ်ပေးတတ်တာလည်းရှိမယ်ဟုတ်လို့လားတမန်အဲသူများဟောလူယူတတ်တာလည်းရှိမယ်သူများဟောကယ်ဆယ်တတ်တာလည်းရှိမယ်ဟုတ်လို့လားเนาะအဲလိုဆိုတော့အမျိုးလူကောင်းလည်းရှိမယ်လူလိုလည်းရှိမယ်သူလည်းလူကောင်းနဲ့ပါရင်ပါမယ်လူတို့လည်းပါရင်ပါမယ်တမျိုးမျိုးတော့ပါပေါ့နော်ဒါလူပဲလို့ပြောဆိုတာနော်အဲအဲ့ခါကမှသူအသက်35နှစ်အတိုင်းနဲ့အချိန်ထိသူလူပဲပြီးရင်ကဘာမှမပြောနဲ့ပြီးရင်ကဖြစ်တယ်လူရဲ့ရှေ့ဖြစ်တဲ့ဟာတွေပြောတယ်မကြိုက်ပါဘူးမကြိုက်ဘူးဗျာအဲရှေ့ဖြစ်တဲ့ဟာတွေပြောနေရင်ဘယ်လူမတိတဲ့ဟာတွေရှောက်ပြောတယ်ကဖြစ်သွားပြီပေါ့နော်ဟုတ်ပါအဲလိုဖြစ်တဲ့အတွက်အဲ့လူရဲ့အဖြစ်တွေကိုပြောရအောင်ပြောနေကြပါဦးခုတော့ဗျာ90တကဘာထက်ကဘူဝတုကြရင်ရတယ်လို့ဘာလို့ဆိုပြောလို့ပေါ့နော်သူကနေပြီးတော့ဟာရှင်မင်းကြီးလည်းဖြစ်ခဲ့ဘူးတယ်လို့အမကြီးလည်းဖြစ်ခဲ့ဘူးတယ်လို့ခုံသေးကြီးလည်းဖြစ်ခဲ့ဘူးတယ်နဲ့6ပြောတာနော်6ပြောတယ်ကြတာဒါဖျားမဖြစ်ခင်ဟာပြောတာလေဗျာဖျားနေမဆိုင်ဘူးတမဖျားဖျားနေမဆိုင်တာဖြစ်တဲ့အတွက်အဲ့ဓာရီနဲ့ပံပိုးပြီးတော့ဖျားပုံပေါ်ထားတာတွေ့ရဖျားဖြစ်တာတမပါဗျာအဲ့လိုနားလဲအောင်ပေါ့နော်ဘုရားအတိကိုဘုရားကိုသိတဲ့အတိမိန်တော့အောင်လုပ်တာလို့ပြောပါပါပေါ့နော်တမပါဗျာဘုရားအတိပြီးလို့ရတယ်ဆိုတော့ခုလည်းပဲဒါအရိယာအတိပြီးတာပဲတမပါဗျာဒီအရိယာအတိကိုသူပေါ်ထုတ်သွားနိုင်ခဲ့တာပဲဒီအရိယာအတိပေါ်ထုတ်ဖို့အပိုင်းဆိုင်ရာဗျူဟာတွေပေါ့နော်တမအဲဒီဗျူဟာတွေကိုဒါပဋိသတ်ဘောပတ်တို့အရိယာမဂ္ဂင်10ပါးတို့ဟောဆောနှစ်ပါးတို့ပေါ့နော်အဲဒါတွေပြောတာပဲတော့အဲ့ဒါကြီးပြောတာဖြစ်တဲ့အတွက်နံပါတ်1ကဖျားတိကိုတော့ခုံပြောခဲ့တယ်။အဲ့ခုနံပါတ်2ရောက်လာတဲ့အခါကျတော့အစွန်းနှပါတိကိုဟောဒါအစွန်းနှပါတော့ပြီးပြီးသွားပြီလို့ပြောပါတော့နော်။ဟုတ်ပါဘူး။အဲ့ဒီအစွန်းနှပါတိပြီးသွားဒီအစွန်းကအဲ့ဒီအစွန်းကိုလူကပြီးဝဲနေတယ်လို့ဆိုတာတော့ဒီအစွန်းနဲ့ပဲပြောကြရရှိရလည်းပဲဒီအစွန်းနဲ့ကပဲသူပြောမိတာပဲပေါ့နော်။ပြူကြရရှိတော့လည်းသူဒီအစွန်းနဲ့ကပဲပြူပြီးတာပေါ့နော်တခါနေပြတော့လေဒီသွန်းထဲကပြင်တာနေထားနေပဲနေပြတာပဲလို့ပြောရမှာတော့တမန်အဲ့လို့ဆိုတော့ဒါအပြောတွေအပြူတွေအနေနဲ့ကြာရင်တော့ဒါအစွန်းရောက်တယ်ဆိုတာဖြေရှားနေပြီပေါ့နော်တမန်ကတော့သူ့အတိမှာတော့သူအစွန်းကိုမိဝဲသလားမမိဝဲသလားဆိုတော့ကိုယ်လည်းသူ့ကိုအမြဲတမ်းလိုက်ကြည့်နေတာမဟုတ်တာဆိုတော့မသိဘူးပေါ့နော်တမန်အဲသူ့ရဲ့အပြောတွေပါလာပြီအပြူတွေလည်းပါလာပြီအနေတွေလည်းပါလာပြီဆိုတက်ဆိုကပါဒီကတော့အစိုးရောက်တဲ့သူပဲလို့ဆိုတာသိတာပေါ့နော်တင်ပါတယ်အဲလိုဖြစ်တဲ့အတွက်အဲ့ဒီလူရဲ့အစိုးရောက်တဲ့အခါမှာဖြစ်တဲ့ဖြစ်ရတယ်လို့လောက်ရတယ်ကိုပြောကြည့်အောင်နော်တင်ပါလောက်တဲ့လောက်ရတဲ့ဟာဒီအစိုးဟိုမိဝဲရင်ပထမအစိုးမဲ့ဖြစ်ဖြစ်ဒုတိယအစိုးမဲ့ဖြစ်ဖြစ်ဒီအစိုးကသူ့ဒီမှာစွန့်နေတာစ
ဆိုရင်သူဒီမှာကွက်နေတာဆိုရင်ပေါ့နော်သူ့ကိုတွန်းချုံပြီးတော့နေတာဆိုရင်ဘာဖြစ်တယ်လဲဆိုရင်သူ့အတွေးကသူ့ရဲ့အတွေးခေါ်ကသူ့တွေးခေါ်ကြရှိလို့တွေးခေါ်လိုက်ရဲ့ဒီအစွန်းနဲ့ပဲတွေးခေါ်ပါပေါ့လားတမန်ဗျာအဲလိုအစွန်းနဲ့တွေးခေါ်တဲ့အခါကျတော့တခါသူ့အနေနဲ့တွေးခေါ်ရင်မျောပြင်းလို့လည်းရသွားပါပေါ့နော်တမန်မတွေးခေါ်ရင်တော့မျောပြင်းလို့မရဘူးဟုတ်နော်အမျောမြင်လို့ထင်လာတယ်လို့ဆိုတာကအတွေးခေါ်ကြောင့်ထင်လာတာနော်တမန်အတွေးခေါ်ဆိုတာလည်းပဲတကယ်ရှိတာကိုတွေးရမဟုတ်ဘူးနော်တမန်အဲသူ့အတွေးခေါ်တော့လုပ်တယ်ခေါ်ပြီးတော့တွေးနေရတယ်ပေါ့နော်တမန်ပြီးခဲ့ပြီးတဲ့ဓာတ်တွေကိုပြန်ခေါ်ပြီးတော့တွေးတာဖြစ်တယ်အဲ့ဒီအတွေးကိုတော့တွေးခေါ်လို့ပြောတာပေါ့နော်တမန်အဲတကယ်ရှိနေတဲ့ဟာကိုတွေးတာကြာအတွေးခေါ်လို့ပြောရအောင်နော်တမန်တခါအမျောအမြင်အမြင်စရာလည်းပဲတကယ်မျက်စိနဲ့မြင်တာပါမဟုတ်ပဲအမြင်တော့မဟုတ်ဘူးပေါ့နော်မမြင်မဟုတ်ပြီမှမျောပြီးတော့မြင်လိုက်တာမအဲ့ဒီတော့ဒီလိုဖြစ်မှာဟောဖြစ်မဲ့ဟာကြီးကိုပြင်မဲ့ရဲ့ရှိတာမဟုတ်ဘူးမရှိတာမဟုတ်ပဲနဲ့သူမျောလိုက်လို့ထင်လာတဲ့အရာကိုမမျောမြင်လို့ပြောခေါ်တာနော်ဟာကြီးသေးအဲ့လိုမရှိဘူးရှိတာပေါ့နော်မျောမြင်တာပေါ့နော်ဟာကြီးသေးဦးအောင်ကျော်နဲ့ယူတော့မယ်ဆိုတော့လေမျောမြင်နေပြန်နော်ကိုယ်လည်းတွေးခေါ်တာပဲဗျာเนาะ။အော်ဘယ်လိုတွေးခေါ်တာတော့လို့ဆိုတဲ့အခါကျတော့ကို့မှာအဖြစ်ကမှမရှိတာဆိုတဲ့အခါကျတော့ဟုတ်တော့ခေါ်ပြီးတော့ပဲတွေးနေရမှာပေါ့လား။ရင်ကဘယ်လိုလဲဘယ်လိုဘယ်လိုဆိုချင်တော့ဘယ်လိုဖြစ်မှာဆိုတာမျိုးလိုတယ်ပေါ့နော်။အနောက်တောင်ထဲနေနေရတာတိတ်လို့ကြောက်ဖို့မရှိဘူး။ဘာညာနဲ့ပေါ့နော်။ကို့မှာတုံလို့ရတာတုံလို့ရတဲ့အပိုင်းလေးတွေပေါ့နော်။မြေသာအကြောက်ရွံ့ခြောက်ချပြီးနေရမှာပေါ့လား။အာဒါကတော့အနောက်တောင်ထဲဒီကဘုရားတော်တာဒါတွေးခေါ်တွေးခေါ်ပါပေါ့အဲ့လိုတွေးခေါ်ရင်တော့အဲ့ဒီလိုစေနာယောက်ျားတယောက်လိုက်ပါပဲအယောက်ျားယူမလဲဩဒါလည်းပဲပြင်းကြီးနေရမှာနော်ပြင်းကြီးလို့ရှိလို့လားလို့မေးကိုမပြီးပါလေပဲကိုရောဒါလည်းပဲရှိပါတော့မရှိဘူးလို့လည်းပျော်ပြီးတော့မြင်ရတာပေါ့နော်တကယ်ပါပြန်မျောပြီးမြင်လိုက်တဲ့အခါဒါပျော်ပြီပေါ့နော်ဒီမျောမြင်ကိုမှတခါအဲနောက်ထပ်ကနေပြီးတော့တခါလဲစိတ်ဝင်စားတယ်ဆိုတော့ဒီမြင်တဲ့ဟာကိုအမြင်တဲ့ဟာကတော့တကယ်အရှိနဲ့မြင်တာမဟုတ်ဘူးနော်အရှိနဲ့မြင်တာမဟုတ်ပြောပြီးမြင်တဲ့ဟာကိုပဲအထက်ထဝင်စားပြီးကြည့်ပါဗျာစိတ်ကိုအဲ့ဒီဟာပေါ်မှာတင်ထားတာနော်တင်ပါဗျာအဲ့ဒီဟာပေါ်မှာတင်ထားလိုက်တဲ့အခါကျတော့ဒါတော့ဖော်လိုက်တိုင်းအဲဖော်လို့ရရနေတယ်မြင်ဘူးထားတာတိတ်အတိမျောမြင်တဲ့မျောမြင်ဘူးထားတာမျောပြီးမြင်ဘူးထားတာဆိုတော့အဲ့မြင်မှုထားတာကိုပြန်ပေါ်လို့ရတယ်ပြန်ပေါ်လို့ရတယ်ပြန်ပေါ်လို့ရတယ်ဆိုအဲ့ဒါကိုအထက်ထခံတာတွေးတာကိုဒါစိတ်ဝင်စားတယ်လို့သူတို့ပြောရတာပေါ့နော်အဲ့လိုစိတ်ဝင်စားတယ်ဆိုတာစိတ်ကူအဲ့ပေါ်မှာထားထားလိုက်တာပေါ့နော်အတွေးခေါ်တော့အဲ့ဒါမဟုတ်ဘူးဟုတ်ဘူးနော်တွေးခေါ်လဲစိတ်ပါပဲဒီမှာအမျောမြင်ကလည်းစိတ်စိတ်ပါပဲစိတ်ပါပဲနော်အခုကတော့အတွေးခေါ်အမျောမြင်စိတ်ဝင်စားပေါ့နော်စိတ်ဝင်စားဆိုတာတော့အဲ့ဒီစိတ်ကိုအဲ့ဒီမြင်တဲ့ဟာပေါ်မှာအဲ့ဒါအဲ့ဒါအထက်ထဝင်စားပေါ့ဒါပဲလို့လဲဒါပဲလို့လဲဒါပဲလို့လဲနေပေါ့နော်အဲ့လိုတွေဝင်စားမှများလို့ရှိရင်သူကနေပြီးတော့စိတ်တစ်ခုလုံးက노ကြားပြီးတော့လာတော့မှာပေါ့နော်အဲ노ကြားလာတယ်ဆိုတော့ဝင်စားစိတ်ဝင်စားတယ်စိတ်노ကြားတယ်ဟုတ်လားအဲ့노ကြားတာတွေကခါရများလာပြီလို့ဖြစ်ရှိစိတ်ထကြွတယ်ဟောဒါတော့ယူကိုယူမှဖြစ်မှာဟေးနဲ့ဆိုရဟာမျိုးဆုံးဖြတ်ချက်ရောက်ရတာပေါ့နော်အဲအဲ့လိုယူကိုယူမှပြမအေးလို့ဆုံးဖြတ်ချက်ရောက်တယ်ကြာစိတ်ပိုင်းဆိုင်ရာတော့ပုံသားပြီပြောကြတော့နော်အမှချက်ကဘယ်နဲ့ချက်ရှိတော့နဲ့နားချက်ပေါ့နော်ဘာလို့လဲဆိုတော့စိတ်အတွေးခေါ်ရဲ့အတွေးခေါ်စိတ်တွေးပဲပေါ့လားအမှဗျာအမျိုးစိတ်မျောနေရဲ့ဝေစားတာရဲ့အစိတ်ဝေစားတာရဲ့စိတ်ထိုးကြတာရဲ့စိတ်ထားကြတာရဲ့ချက်ပဲချက်နားချက်နားချက်တော့တိတ်နေလို့ပါเนาะတမပါဗျာအဲဒီအချက်၅ချက်ဖြစ်ပြီးလို့ဆိုချက်ကတော့ဘာဖြစ်မလဲလို့ဆိုတော့ယုတ်ကလည်းပဲဘယ်လိုဖြစ်လာတော့မှာမို့လားယုတ်ထလာတော့မှာမို့လားအဲဇီဝယုတ်ကလေးပေါ်လာတော့မှာလေတမပါအဲတကူလုံးဒီမကိုနှက်ပါချိန်တယ်ခေါင်းထဲတယ်မနေတော့ဘူးအဲခေါင်းထဲဟာကတကူလုံးကြီးကိုနှက်ပါဆိုတော့ဟိုကလက်နေထားလည်းပဲအဲ့ဒီသိရှိနေရင်လက်ကလည်းအဲ့ဒီစိတ်ရှိနေတဲ့အနေထားဝင်အသက်ဝင်လာတာပေါ့နော်အဲမျက်နှာလည်းပဲအဲ့ဒီစိတ်ကရှိနေရင်အဲ့ဒီစိတ်ရှိနေတဲ့အနေထားဖြစ်တဲ့မျက်နှာ
ใช่ไหมเนื้อโลหะเลยข้าเลยกุ้งโลไอ้ใจผิดอ่ะเนาะใช่ไหมกุ้งโลตะขาเลยไอ้ชีเราดีอายอเล็ดดีอายอกุ้งโลผิดอ่ะไม่ได้ผิดอะไรก่อนเนาะเออไอ้เราโอ้ก็ไม่ผิดเลยเพราะจะว่าเนาะถ้าแต่ว่าเนี่ยบ่เนาะเออไอ้เราเราพารู้ถึงเนาะมาเรียนได้ก็ได้ไอ้ชีหมกเว้ยเนี่ยไปถ่าล่ะผิดเลยไอ้ชีหมกเว้ยเนี่ยยกกระถ่าล่ะผิดเลยด้วยนิสาอาชีวะเลยเนาะครับอาชีหมกเว้ยเนี่ยอัตวินน่ะครับอาชีหมกเว้ยเนี่ยยกมาอัตวินเนี่ยผิดเลยด้วยไอ้เรานิสาอาชีวะပြောတော့ใช่มั้ยครับเออไอ้เราทุบပြောไล่ပြီးဆိုတော့အခါကျတော့မိစ္ဆာဝါစာအဲ့ဒါကိုခါတယ်တရုပ်ပေါ်ပြီးလှုပ်လိုက်ပြီးလို့ဆိုတော့မိစ္ဆာကမ္မန္တာဟုတ်တယ်မလားเนาะဟုတ်ပါဘူးဟုတ်ဒါဆိုရင်တော့အချက်ရှိချက်ဖြစ်လာတာပေါ့เนาะใช่มั้ยချက်ရှိချက်တဲ့မှာစိတ်ပိုင်းဆိုင်ရာက5ချက်အဲရုပ်ပိုင်းဆိုင်ရာက3ချက်အဲစုစုပေါင်း10ချက်အကုန်လုံးလူမှာဖြစ်တာကဒီချင်းရာชิชะเน่จิเรဖြစ်တာเนาะမကောင်းတာဖြစ်ဖြစ်ကောင်းတာဖြစ်ဖြစ်ဟုတ်တယ်ဗောเนาะဒွေခေါ်မြောမြေဝင်သာသိဝင်သာလိုจาလိုจาခါတော့ဟောဒီချက်နာကြတော့လိုจาခါတော့ဟုတ်ပြီအားလေးလက်တင်ချာတော့ရပြီအောင်ကိုလှုပ်ထွက်ကြပါ့မယ်เนาะဟာတော့ဟောဟောဒီချက်ပုံနေဝင်လို့จาဟုတ်တယ်ဟုတ်ရောဟုတ်ပြီသာလေးလည်းနည်းနည်းပြန်ခေါ်စိတ်တွေးခေါ်စိတ်တွေးခေါ်ညောင်းညင်းစိတ်ဝင်စားတို့ကြာခါသွားဒီလိုအမတွေးခေါ်ဘူးဆိုရင်ညောင်းညင်းဖြစ်ပါလားမဖြစ်ပါဘူးအတွေးခေါ်မရှိရင်ညောင်းညင်းညောင်းညင်းမရှိလို့ရှိရင်ဝင်စားတာလည်းမရဘူးဝင်စားလို့မရရင်ညောင်းကြတာဖြစ်ပါလားညောင်းကြတာမရှိရင်ထားကြရလဲမရှိဘူး။ဒီ၅ချက်ကလည်းပဲခုနှစ်တည်းဖြစ်တော့။တမပါဗျာ။အဲ့လိုဖြစ်တာ။ဟောပါ။တော့ပထမဆုံးကတော့ဒါပြီးဝဲတာတော့စလိုက်တာပေါ့နော်။တမ။ပြီးဝဲတာဘာပြီးဝဲတယ်လဲလို့။အော်။ကျေတာနာရတာအတွေ့အကြုံရဲ့ဆန္ဒတွေ။ဆန္ဒတွေ။ဟိုအဲ့ဒါနေတိုက်တာနော်။တမ။အဲ့ဆန္ဒတွေကနေပြီးတော့သူတွေးခေါ်လိုက်တာပဲ။တမဗျာ။ဘာလို့ဆိုတော့ဘယ်တော့ဟာပါဠိဘွယ်တာပြချက်တာလိုက်တာဘယ်တော့ရောပါဠိစားရတာချက်တာလိုက်တာဘယ်တော့ရောဘယ်လိုအနံလေးယူရတာလဲပဲချက်တာလိုက်တာဘယ်တော့ရောဘယ်လိုအတန်လေးနားထောင်ရတာလဲချက်မှလိုက်တာဘယ်တော့ရောဘယ်လိုအချင်းမျိုးကိုမြင်ရတာလဲချက်တာလိုက်တာမရှိတာပဲဟုတ်လားရှိတယ်ဗျာချက်တာမရှိတဲ့ချက်တာကိုမမြင်တဲ့သူရဲ့လို့ရတော့သိချပါတယ်เนาะတမအချင်းကြီးရင်ချက်တာတယ်လို့ဆိုတော့အဲကိုကအစင်းမြင့်အစင်းမြင့်မှချမ်းသာတာပေါ့နော်တင်ပါဗျာအစင်းနှိမ့်နှိမ့်လူကတော့လည်းအစင်းနှိမ့်နှိမ့်ကိုလည်းချမ်းသာတာလို့ပြောတာပေါ့နော်တင်ပါတိုင်းပါလေအဲသူတိုင်းဒါချမ်းသာတော့အစင်းမြင့်မြင့်လူကအစင်းနှိမ့်နှိမ့်လူကချမ်းသာတဲ့ကျုပ်ကြီးဆိုရင်မချမ်းသာဘူးချမ်းသာဘူးလို့အဲမချမ်းသာဘူးဆိုတာလည်းတကယ်တော့ဒါသူလည်းချမ်းသာလို့ပဲပြောပါတော့လို့ချမ်းသာလို့ပြောပါဆိုအစင်းနှိမ့်တဲ့လူကချမ်းသာတာပဲလေတင်ပါဗျာအဲ့လိုဖြစ်တဲ့အတွက်ချင်းရဲတယ်မချမ်းသာဘူးလို့ဆိုတာချမ်းသာနေတာကိုချမ်းသာဘူးပြောတာเนาะတင်ပါဗျာအဲချမ်းသာများတာကိုချမ်းသာတယ်လို့ဒီလိုပြောတာပေါ့เนาะတင်ပါအဲ့တော့ပြောပါစေတော့ချင်းရဲတယ်ဆိုတာလည်းတကယ်ချင်းရတာမဟုတ်ပါဘူးဟုတ်လို့ချမ်းသာနေတာကိုချင်းရတယ်ဆိုတာဟောအမှုနဲ့အေးလို့ပေါ့เนาะတင်ပါပူတယ်ပူတယ်ဆိုတာအေးနေလို့ပြောတာပါเนาะတင်ပါအေးတယ်အေးတယ်ဆိုတာလည်းအမှုနဲ့လာပဲဟောဘယ်ဘလောက်အေးနေနေအမှုသာပြလိုက်သမှာလားเนาะတင်ပါအေးတော့ဖြစ်ပါဘလောက်ပဲအမှုနေနေလည်းအေးတာပြလိုက်သမှာလားเนาะကျုပ်တို့လည်းဘူးနေလဲဆိုရင်အဲလီပါကာလေးဖွင့်လိုက်လို့ဖြစ်အေးသွားတာပေါ့เนาะအဲကွန်လေးဖွင့်လိုက်လည်းအေးသွားတာပေါ့เนาะအဲ့လိုပါပဲအေးတဲ့အမှုဆိုတာကဒါအတူတူတစ်ခုတည်းပါတစ်ခုတည်းပြည့်စည်ပါအဲတစ်ခုတည်းပြည့်စည်ဖြစ်တဲ့ပဓာန်နိုင်ပြီးတော့ထားထားလို့ဖြစ်ပူရုပ်ကဒါတက်သွားပြီဟောအေးလို့ရှိရင်ကျသွားပြီပေါ့เนาะအဲလိုဖြစ်တာပါပဲအဲတော့ချမ်းသာဆိုတာတော့ဒီအစည်းအတဏ္ဍရတာအတွေ့အထိတမျိုးမျိုးကိုပြီးဝဲတဲ့သူဟာငါ့ကိုနော်တမပါဗျာဒီအစည်းအတဏ္ဍရတာအတွေ့အထိဆိုတယ်ပဲအစင်းလို့ပြောလိုက်ဒီနဲ့တပြိုင်နက်ကိုပေါင်းချင်မှရှိနေအစင်းနေချီကိုကမြင်ရမယ်နော်တမပါဗျာတခါလို့အစင်းနေကိုကနေပြီးတော့ယက်တိနေလို့ဖြစ်ဘူးနော်တမပါဗျာတန်ဆိုရင်လည်းပဲအဲကိုနားထောင်မှုတဲ့အတန်နေပေါ့နော်တမအဲအဲ့ဒါတွေကိုအတန်လို့ပြောရမယ်အဲစလုံးနဲ့က
สาวเท่าตั้งลูกยี่ข้าได้หาลีตั้งลูกเบี้ยวหลาลูกเราพัดติดกันเองเลยเบี้ยวมาบ่เนาะใช่ไหมนั่นตัวเองเลยเว้ยกูชีวิตใช้แค่ปุ๋ยยาวนั่นเบี้ยวมาบ่เนาะใช่ไหมยาตาตัวเองเลยกูจะแท้ข้อมือดีกันละขันทังแก่ปุ๋ยหาลีย่าตาเบี้ยวมาบ่เนาะใช่ไหมด้วยที่ท่าเลยกูนี่เนี่ยกูเนี่ยพี่แก่ด้วยแก่ปุ๋ยตุ๋ยเนี่ยพี่ด้วยนี่เนี่ยย่าตาเบี้ยวมาเนาะตาด้วยที่เบี้ยวมาบ่เนาะใช่ไหมไอ้ดอเช่นแต่นั่นยาตาด้วยที่อยู่เบี้ยวไหลเนี่ยแต่การลงเนี่ยเข้ามาตัดจิตชาติเนี่ยเนาะใช่ไหมเนี่ยอ๋อเช่นสุราคุณบอกว่าจะมาชี้นี่เด็กยาดีนั่งสุราเลยคุณบอกว่าจะมาชี้นี่เด็กอันนี้นั่งสุราเลยคุณบอกว่าจะมาชี้นี่เด็กนั่นเองยาตาสุราเลยผู้สาต่อเด็กยาตาดีก็ดูแลเนาะใช่ไหมไอ้หายดีที่ว่าไม่ยากเนาะยาตาลูกเบี้ยวไหลถ้าลูกยาตาเนี่ยทุ่งตาลูกกันเนาะใช่ไหมเนี่ยด้วยที่ลูกเสียงแล้วไหมถ้าลูกด้วยที่เดียวมันทุ่งเนี่ยแต่แค่กูด้วยที่แค่กูอะไรชีด้าบ่เนาะใช่ไหมสุดยอดว่าลูกเสียงลิสลูกเสียงคลีลี่ลูกจะชีได้ลูกเจ้าอะไรกันตัวอะไรกันคลีลี่ว่าชีจีเนี่ยบูจีเนี่ยตัวเงี้ยว่าดีชีแก่บูเบียลูกนั่นตัวอะไรเดียวตัวเองเนี่ยว่าเนาะเออเขาถามว่าถ้าเขาดูเสียงด้วยตาเราเจ้าว่านี่ก็ไล่แค่ออกมาไว้ใช่ไหมเนาะไอ้บ่ไอ้บ่อยู่ตัวเราคลีสุดาแต่ข้าว่ามาป่วยหูไม่ฉีบหูหรอกตัวเจ้ามีคนเรียกว่าไม่ฉีบหรอกนะข้าว่าตาเศร้าตาไล่ปูเลยจะไปยาตู้มีเล็บปลาไอ้รวยคงเล็บว่ามาใช้ในจ่ายการเสกแล้วพี่แดงจะดูคงเล็บปีอะไรคนให้เราใช้ตู้มีเล็บเป็นนักแทนไหมมันดีกว่าจริงๆเหมือนลาใช่จริงๆเหมือนลาใช่เนาะคลีเรียเลยที่แกงเงี้ยลิชิกได้ยังแต่ตอนนี้ผมเลยบอกยังยุ่งยิ่งกว่านี้ล่ะเนี่ยยุ่งกับรู้ล้อมันทีเดียวคลีไม่ชิดเอาอยู่จุดยอดเนาะเพราะสุคลีเนี่ยจะโดนว่าไม่ยินดีเอาอย่างเนาะเดี๋ยวก็เลยเงี้ยช่วงนั้นผิดยังยุ่งไม่อยากเลยว่าการดูยาวจ้าดีบ้าอีกตัวนั่นแหละคลีมันมือเนี่ยอะไรเนาะอุกุนาเจ้าเนี่ยดูด้วยไอ้ว่าดูแล้วก็เลยแฮร์รี่เล่าเนี่ยไทยนะง่ายเหมือนในลาไทยไล่เข้ามาด้วยหน้าเลยตัวไอ้กลิ่นเหลวปุ้ยไปเนาะปุ้ยไปวิจารณ์ด้วยนี่ว่าย่าตาอยู่เช่นนี้ด้วยที่ย่าตาบอกเนาะตัวก็ตุ่มมาเลยไปเลยตัวนี้ก็ชีโบลาเกอร์เลยโอ้ด้วยงานเชื่อไอ้สุรายงานจ้าเนาะเออลูกยาเนาะลูกเราเป็นลูกมากูที่ทำไม่ใช่แล้วตัวกลิ่นเหลวเป็นลูกลูกเราชอบเลยมันดีชอบเลยมันดีอยู่ด่าเออลูกเพี้ยนเลยไม่ชีวอนะไอ้เราเปลี่ยนไรเดี๋ยวสิแต่การลงเปลี่ยนไรเดี๋ยวสิสกันเนสีที่ยอมตัวจ่าเลยเนาะจังหวะเนี่ยสกันเนสียอมมาตัวไหนเอ้ยแล้วเราบอลเนี่ยแบบเช่นมาเว้ยแต่การเปลี่ยนไรดูเรื่องโมราสิมาเว้ยแล้วท้อเรื่องอะไรนานี่อะเว้ยสิมาเว้ยก่อนเนาะเด็กก็รู้สกันเนสีที่เสียงอ่ะอ๋อถ้าพาเปลี่ยนเราเว้ยลูกสาวแต่ถ้าเบียวเองเบียวเองเนี่ยไอ้เด็กเล่าเนี่ยลุลุบุญนี่ขายาบุญนี่ไอ้ทารีอุปชบวาบุญนี่ทารีอุปเบียวรักเลยก็จะไอ้รายที่เด็กเล่าเนี่ยจะกันแน่กุมันเนี่ยไอ้เด็กเล่าเนี่ยตีอยู่กับชาลาจ้าเราไปไล่เนี่ยมาเลยบ่เนาะเต็มมาจ้ะมองเช็คขัดเดี๋ยวลูกเบียวเลยเช็คหูดีมากบ่เนาะเต็มมาไอ้เช็คไปลูกขัดเลยโอ้กูชอบมองยาวละเลยขามาเทียบยาวตัวขัดเลยคัดเด็ดว่าเทียมยาวตัวอยู่ขนาดละหัวตู้ไปไล่ตาแต่หัวตรงนั้นเนาะหัวตู้อันนี้เปลี่ยนเลยตู้ที่ยาวละเลยหาไปลุกขึ้นไล่เดี๋ยวไอ้ประตูที่อันนี้ไปลุกไปไล่เดี๋ยวเนี่ยสิเทียมพวกจะเอาเปลี่ยวไม่สูงเสียไม่สิเลยมีนี่เอาอ่ะโอ้ที่เชี่ยแต่เนี่ยจะจ้าไล่จ้าตัวไล่หัวลวกขึ้นไล่ดีลวกขึ้นไล่ตายอยู่แบบนี้เอาซะละถ้าอยู่ช้าเลยพอละใช่ไหมเสียเชี่ยเนี่ยมีลมเสียอู้เอาเนาะใช่มั้ยชินลงนี่เรียนดีในโรงผิดอูบ่เนาะใช่มั้ยไอ้ชินลงเนี่ยคัดตาโตดูรู้ตุ๊ดียောက်ได้ก็รู้คัดได้ตัวนี้ก็แต่คราวแล้วไปรู้กระซ้าปะได้พอดูล่ะเนาะไอ้ไอ้ลูกမျိုးนี่กูตะกะลงเนี่ยอายุนี่ดีที่บ่เนาะชินลงตะกะลงอ่ะล้วยล่ะพอล่ะไอ้นี่อายุนี่กูบ่เมียนล่ะมาไอ้นี่ตะกะกูใส่ไว้ตาสิล่ะรู้ถึงบอกมาบ่เนาะใช่มั้ยอภิชโตบอกเลยไอ้นี่อภิชก็เลยเว้ยมันดีอู้สุดเลยใช่ไหมใช่หรือไม่เอาอู้มาเรื่องแบบแต่เนี่ยมาว่าดาวจีว่าสุดแล้วไอ้ลูกเล่าเถอะเอาเนาะไอ้ลูกสุดเลยดาวจีเป็นหน้ามา
ဘုရားမေးရတာတခါသူတည်းမြေဘုသူကျုပ်မျက်စီတဲ့ကိုအတော်ရောက်နေပြီကျောင်းောင်းတဲ့ကိုအတော်ရောက်နေပြီလို့ပြောရမှာပေါ့နော်အာဟိုတဲ့ကအဲဘာလဲဘရင်းသားကြီးကိုကားဆိုတာကခင်ဗျားတို့ရွာနဲ့စတော့ဖြစ်တာသူတို့ရွာကတောင်မြောက်လမ်းကြီးရဲ့အနောက်မှာကတ်လို့ရွာကြီးလို့အဲ့လိုထင်တာဒီအဖြစ်ဖြစ်လိုက်တဲ့အခါကျမှအာအဲ့ဒီနာဒီသူတို့ရဲ့တောင်မြောက်လမ်းကြီးရဲ့အနောက်မှာကတ်လို့ကရေကုတ်ကားသူတို့ကအဲ့ဒီလမ်းရဲ့အရှိပဲနားကိုဖားလို့ငဲငဲတော့ဝေးသေးတယ်ပေါ့ကော။ဟောဝေးသေးတယ်။အဲ့လိုကြည့်ရတယ်။အဲ့လိုမျိုးလိုကြည့်ပြီးအဲ့ဒီကနေမြောက်ကူသွားလိုက်တဲ့ခါကျနှစ်ပတ်ကြီးဆိုတော့ဟောနှစ်ပတ်ကြီးကဒါအေကုကားရဲ့မြောက်မှာဟောသူတို့ကြည့်သွားပြန်အောင်ပေါ့နော်။မှန်ပါတယ်။အဲ့လိုပဲနှစ်ပတ်ကြီးရဲ့အနောက်မှာတော့ပေါ့ကွာ။ကိုတော့ရောက်ခုတာမဟုတ်ဘူးနော်။အဲ့လိုရောက်ခုတာမဟုတ်ပဲမလို့ဟောအဲ့ဒါကြီးသိနေတော့တာ။သိနေမှအဲ့ဒီကနေပြီးတော့စတားရီကသူတို့သွားမှာဒီလူတွေကဖယ်လို့တုတ်ပြတာအတားကြီးလည်းရှင်းသန်းလာတာမဟုတ်လားတင်ပါဗျာအဲ့လိုဖြစ်တာဗျာနော်အဲ့တော့နေရာလည်းတိမှဟုတ်နော်တင်ပါတကယ်လှုပ်ရှားပုံလည်းတိမှချိန်လည်းတိမှလို့သူပြောမှာပေါ့နော်တင်ပါဒါမှလည်းပဲရှင်းသန်းလာလို့အဲ့တော့ရှင်းသန်းနိုင်ရတာအတွေ့အထိတွေကိုလူတွေကတွေ့ထိနေကြတာပဲမွေးလာတဲ့ဆိုရင်တကယ်လူတိုင်းလူတိုင်းဟာမျက်စိပါတဲ့အတွက်အချင်းကိုတွေ့တယ်အဲ့လိုပဲအဲလူတိုင်းလူတိုင်းဟာနားပါတဲ့အတွက်နားထိုင်ရဲ့ဒီမွေးလာတာမဟုတ်ဘူးဆိုရင်အတန်ကြီးလဲကြားတယ်အဲလိုပဲနှာခေါင်းတွေရှာတွေပါတဲ့အတွက်အနတ်တွေရတာတွေလည်းပဲသိတယ်အဲလိုပဲသူတို့ရဲ့ကိုယ်ကာယနဲ့မာကာယပဒါနာပါတာဖြစ်တဲ့အတွက်ခြေထောက်ကဖြစ်ပြီးလက်ကဖြစ်ပြီးကိုယ်ကဖြစ်ပြီးခေါင်းကဖြစ်ပြီးထိလိုက်တဲ့နေရာကိုလည်းပဲဒါကြားသလားနုသလားသိတယ်ဟုတ်တော့နော်အဲ့တော့လူတိုင်းလူတိုင်းဟာအဲ့ဒီလိုမြင်တာရဲ့ကြားတာရဲ့ဒါကချမ်းသာပြီကလားသို့မဟုတ်ချမ်းသာကိုပြတ်သွားပြီကလားချမ်းသာပြတ်တာလည်းချမ်းသာနဲ့ပဲပြောပါမယ်နော်တမန်ပါဗျာဟုတ်ဆိုချမ်းသာအယောပါဆုံးအနေပါဆုံးဖြစ်နေလို့ချမ်းသာလူလူကျင်နာနဲ့မကိုက်ကြီးလို့မဟုတ်လို့ဒီချမ်းသာကိုချင်းရဲတယ်ပြောရတာနော်တမန်ပါဗျာအဲလို့ဆိုတော့ခံစားချက်ကိုပြောမှာပဲချမ်းသာပြောတယ်ဆိုတာခံစားချက်ပြောမှာပဲနော်တမန်အဲခံစားချက်ကိုသူလိုလားတော့ချမ်းသာသူမလိုလားတဲ့ခံစားချက်ကြတော့ချင်းရဲအဲလိုပြောတာပါတော့တမန်အဲ့တော့ပြောလို့ဆိုရင်တော့အဲ့ဒီချမ်းသာတို့ဆိုတာဗျလူတိုင်းမှာရှိတယ်နော်တမန်ပါဗျာလူတိုင်းမှာရှိရတာနဲ့ဒီချမ်းသာရှိတဲ့ခါကျတော့လည်းပဲအဲလူရဲ့ဓလိရလည်းပဲလူတိုင်းမြင်လို့ချမ်းသာတယ်လို့ဆိုရင်အဲ့ချမ်းသာတာကိုသူတို့ရဲ့ဒီထောက်ဝဲဖြစ်နေသူတို့ရဲ့အုံနောက်ဟောက်ဝဲတဲ့ကိုဝင်သွားကြည်တာဗျတမန်တို့အုံနောက်ကလည်းအတင့်ပါဘူးဗျနော်တမန်လူမှာမျက်စိပါသလိုအုံနောက်ကပါနားပါသလိုအုံနောက်ကပါဒီမျက်စိတို့နားတို့ဟာလည်းအုံနောက်ဘူးအားပဲမျက်စိနားတွေကပို့ထားအပြည့်အုံနောက်ချင်းလည်းပဲတခါတွက်ချက်ရတဲ့ဟာတွေလည်းပါတာပဲလို့ပြောကြတော့သူတို့မြင်လိုက်လို့ချမ်းသာတယ်ဆိုရင်အုံနောက်ကိုရောက်မြင်လိုက်လို့အဲကြားလိုက်လို့ချမ်းသာတယ်ဆိုလည်းအုံနောက်ကိုရောက်တဲ့ခါကြတော့ကြားလို့တော့ပြီးသွားတယ်မြင်လို့ကလည်းပြီးသွားပြီအဲမြင်လိုက်ရတာချမ်းသာပဲလို့ဆိုပေမဲ့ပြန်တွေးကြည့်လိုက်ရင်တော့အုံနောက်ထဲမှာလည်းချမ်းသာတာကြီးကသွဲနေတာပဲเนาะတမန်ပါဗျာသွဲနေတာပဲလို့ဆိုတဲ့အခါကျတော့အဲ့ဒါလေးကိုပဲပြန်ဖော်ဖော်နေခြင်းပဲဗျာเนาะတမန်အဲ့ပြန်ဖော်ဖော်နေခြင်းတဲ့အခါကျတော့ဟောအဲ့ဒါဘယ်လိုဖြစ်လာလဲဆိုတဲ့အခါကျတော့သွဲဖြစ်ကြရောလို့ပြောကြတယ်လူကြီးဝဲတာဟုတ်တမန်ပါဗျာဘိုးငယ်တို့ကကော်ပါလေးတယောက်တွေ့သူတို့ကအဲ့ကော်ပါလေးမျိုးလှတာဆိုလည်းမရှိပါဘူးပြင်ဆင်တတ်တာမျိုးလည်းဖြူးသူတို့ကတော့အဲ့ဒီ10နှစ်17နှစ်ဆိုတဲ့အရွယ်ကြီးကတကယ်ဖို့ပါနေတော့မရှိဘူး။အာဒုစက်ကအဝတ်လည်းပြည့်စည်စေဝတ်တာမရှိဘူး။အဲ့လိုပဲအဖီးလေးလည်းပြည့်စည်စေပြိတာမရှိဘူး။ဟုတ်ကဲ့နော်။အဲ့လိုတဏှာလိမ့်တာတို့ဘာလဲကြာနာလိမ့်တာမရှိဘူးကျတို့ဒီပါ။အဲနည်းနည်းအပြူဝဝဲလာမှပဲဒါလိမ့်ကြပြူကြဝတ်ကြစီညာဆာတော့သူတို့ဝိပါတွေကလည်းလုတ်ပြီးကြတာပေါ့နော်။ဟောဒီပလဲနယ်တွေကပေါ့ဗျာ။ကျတို့ရဲ့မြောက်ဖက်မြန်ရဲ့မြောက်ဖက်ကျတို့ကမြန်အဆုံးကြောက်ချင်း6မယ်လောက်ဝေးတယ်။နောက်ပလဲရလည်းပဲသူတို့ရွာရောက်တော့46မိုင်တော့သူဝေးပါလေဟုတ်ပါတယ်အဲ့ဒီရွာကသားဖကလေး3ယောက်ကိုအာကျွတ်တူတငယ်ချင်းတယောက်ရဲ့ရှင်ပြီးပွဲပါသူတို့အဖေနဲ့လည်းကြွားနေလို့ဖိတ်လိုက်တာနေပါဗျာသူတို့လာတယ်ဗျာသူတို့လာတဲ့ခါကျအဲ့ကောင်မလေးတွေ့တယ်အဲကျုပ်ကလည်းအဲ့တော့72နှစ်73နှစ်ပဲဖြစ်ပါပါပဲသူတို့ကြဒီကောင်မလေးလာတာပေါ့ခဲ့အဲသူပြန်သွားရောလူပြီးရတာကြာတော့ပြန်သွားတဲ့ကြဲဒီကောင်မလေးကိုပြန်တွေးရတာဒီလားပြန်တွေးလိုက်တဲ့ခါကျတော့လေအာဒီထဲမှာချမ်းသာတာပဲအဲ့ဒါလည်းဟုတ်တော့ဒါအဲ့ဒါဒီပြန်တွေးလို့မပေါ်တော့ဘူး
นี่ยจ้าละเลยฮ่าเปี่ยวตัวอีกว้าลูกฮ่าเป็นเลยไอ้เราชาลูกไม่อ่ะมาแล้วโก้นอกได้ဝင်น่ะถอดไว้อ่ะเนเนญั่นโหลไปพี่มาบ่เนาะเออเปี่ยวตัวได้ครั้งเจอไอ้นี่น่ะเลยล่ะไอ้อะไรกูเปี้ยงกูปอจินแน่เนี่ยอ๋อไอ้บ่แม่นน่ะล่ะไอ้บ่แม่นเนี่ยจะดิกว่าเลี้ยวเนี่ยนะตอดีฮ่าลูกไอ้เรื่องว่ามีเนี่ยฮ่าเลี้ยวอย่าไปขอได้ลูกเนาะใช่ครับสรุปแล้วก็ไว้ผิดบ่จองเปี่ยวอ่ะแหละเนาะรู้ว่าอาจารย์ก็เลยไอ้ถอดไว้ဝင်น่ะเว้ยใช่มั้ยจ้าล่ะแล้วใจๆไม่ใจๆก้องก้องไม่ก้องก้องก็ไม่ได้ဝင်น่ะเว้ยนั่นนี่แหละဝင်น่ะเว้ยยะตานี่แหละဝင်น่ะเว้ยอุทิศนี่แหละဝင်น่ะเว้ยอ้นอเทဝင်น่ะเว้ยเนี่ยเนาะไอ้ตัวอมลีงากูงากะกูก็ใจตาหรือใจตาตัวไม่มัดเลยเนี่ยเว้ยเนาะใช่มั้ยอ้าพี่พี่ตูเนี่ยติ่ญัดเลยตูเนี่ยฉี่เหลียวเลยทีเนี้ยหาตัวจริงตูก็တော့ใจมาเว้ยหลุดบอกมาพอเนาะไอ้ตัวไอ้หลุမျိုးหลุအစဲကိုကျွတ်ရနေပြီးတော့သိပ်ပိုက်ထားပြီဆိုတော့ဗျာသိပ်ပိုက်ထားပြီဆိုတော့သူတို့မိဝဲနေပြီလို့ပြောကြတာသူခဏခဏတွေးကျင်နေတယ်ဟုတ်တယ်လားသူတွေးလိုက်ချမ်းသာတာဟုတ်ခဏခဏတွေးကျင်နေတယ်ဆိုတော့ဒါတော့မိဝဲနေတာပဲလို့သူတို့ပြောကြတယ်နော်အဲ့လိုမိဝဲနေပြီဆိုရင်ပြောစရာရှိလဲအဲ့ဒါပြောမှာလုံးပြရှိလဲအဲ့ဒီဟာနဲ့ပဲလုံးမှာနေအဲ့လိုပဲသူရဲ့သက်ဝင်ရှင်းသားနေတဲ့ယုတ်ဤအနေထားနဲ့လဲအဲ့ဒါနဲ့ပဲနေမှာလို့သူပြောရမှာပေါ့နော်ကဲဒီလိုဆိုတော့ဒါလဲကံမြောက်တော့မှာပေါ့နော်အဲ့ဒီကံကဘာကံတော့လို့မေးလို့ရှိရင်အဲခိုးရမဲ့ကံဟုတ်တော့ခိုးလို့ရတာသို့မဟုတ်လိမ်လို့ရတာသတ်လို့ဖြတ်လို့ရတာပါလို့ယွင်းလို့ရတာဆိုရင်ဒါအကုသကံဖြစ်မှာပေါ့နော်တမန်ပါဗျာအဲ့ဒီခိုးတာတွေသိုးတာတွေလိမ်တာတွေကောက်တာတွေသတ်တာတွေဖြတ်တာတွေမှားတာတွေယွင်းတာတွေဆိုတော့နော်အဲ့ဓာရီတိုင်းရလည်းပဲအချင်းတန်တန်းရတာတွေ့ကြရလည်းပဲပါမှာပဲမဟုတ်လားပါမှာပြအဲ့ဓာရီတည်းကတစ်ခုခုကိုတွားနေပြီးတော့စွဲတာလို့ဆိုတဲ့အခါကျတော့ဟုတ်ပြီနော်အဲ့ဒီအစွဲကိုတွားနေလုတ်ပြီးလို့ဆိုတဲ့အခါကျတော့သူ့လုတ်တာဘာလုတ်တုံးလို့မေးရင်စောပဲကပြောတဲ့အတိုင်းပဲသူကအဲ့ဒီမြှီဝဲတဲ့ဟာကိုသူခေါ်လိုက်တွေးလို့ရတာဟုတ်ဆင်မတွေးလို့ရတော့သူကတကယ်တော့ရှိမနေဘူးနော်ရှိမနေဘူးမလို့လည်းပဲသူ့ကောင်းထဲမှာအတုပဲရှိတာပေါ့ဥမာတခုမှအဲဘဒူဒီမှာအဲပိုက်ဆံဘလောက်ပေးစရာရှိတယ်ပိုက်ဆံဘလောက်ရကြရာရှိတယ်လို့ဆိုရတော့เนาะအမှန်တောက်ထဲမှာမှတ်ထားလိုက်တယ်ဘဒူဒီမှာဘလောက်ပိုက်ဆံပေးစရာရှိတယ်ဘဒူဒီမှာဘလောက်ပိုက်ဆံရကြရာရှိတယ်ဆိုတော့တောက်ထဲကဟာအရာပေးရမှာလားဟိုကဟာအရာပေးရောလားเนาะဟိုကရဟာအရာပေးရမှာဟုတ်လားပေးပြီးပြီဆိုတော့ပေးပြီးပြီဆိုလဲတောက်ကမဖြတ်ဘူးဆိုတော့အပြည့်တောက်ထဲမှာကြည့်နေမှာပဲเนาะတမတောက်ထဲရှိနေမှာတော့ငါတော့ပြေးရမှာပဲလို့ပြေးလို့ဖြစ်ပါမလားမဖြစ်ပါဘူးခင်ဗျာအားငါတော့ရမှာပဲဆိုတော့သွားတောက်လို့ရပါမှာမရပါဘူးခင်ဗျာအဲအဲ့လို့ဆိုတော့တောက်ထဲဟာနဲ့အတူတူပဲလို့ပဲသူပြောကြတယ်သော်ဝဲနဲ့ဟုတ်တော့သော်ဝဲကဟုတ်တော့သော်ဝဲကတောက်ထဲဖတ်တာနဲ့အတူတူပဲလို့သူပြောပါတော့ခင်ဗျာအဲတောက်ထဲမှတ်ထားတာဟာတကယ်ပြေးကြရှိတာကိုဒါမပြေးရသေးပဲနဲ့ဆိုရင်တော့ပြေးဖို့ရန်အတွက်ဒါဘာပဲเนาะတမန်ဆရာအဲတကယ်ရစရာဆိုလဲတောက်ထဲမှတ်ထားတယ်ဆိုလို့ရှိရင်ရဖို့အတွက်ဒါမှတ်ထားတာပဲဟုတ်တော့တကယ်ရပြီးရင်သူဖြတ်ရမှာတမန်တကယ်ပေးပြီးရင်လည်းဖြတ်ဖြတ်ရမှာအဲအဲ့လိုဖြတ်ပြလိုက်မှာဒါဥနောက်ထဲမှာမရှိတာဖြစ်သွားမှာပေါ့เนาะတမန်အခုတော့အဲ့လိုမျိုးပဲနဲ့ဆဲခါကြတော့အဲကြားနေပြီးတော့အဲဟိုတကယ်လည်းရတာယူတာလို့ဆိုတာမလို့ရသေးတော့သူတွေးတာပေါ့เนาะအဲ့ဒါအဲ့ဒါကိုတွေးပြီလို့ဆိုတော့ဒါကိုဘာတွေးရအောင်ဆိုတော့တွေးအခေါ်လို့ပြောတာတမန်ခေါ်ပြီးတွေးတာဟုတ်လားတမန်ဆရာတကယ်သူ့မှာရှိတဲ့ဟာကိုသူတွေးတာမဟုတ်ဘူးเนาะတမန်အဲ့ကြောင့်မလို့ဒီအတွေးကိုတော့တွေးစိတ်ကလေးလို့ပြောမှဆိုတဲ့အာယုံကိုခေါ်ပြီးတွေးရတဲ့အတွေးဖြစ်တယ်ဆိုရင်အတွေးအတွေးအခေါ်လို့ပြောရတာပေါ့เนาะတမန်ဆရာအတွေးခေါ်နဲ့အတွေးနဲ့ခြားနာတယ်เนาะတမန်ဆရာအဲ့အတွေးခေါ်ဆိုတာကအာယုံကမရှိဘူးတမအဲ့ဒီအယုံကိုခေါ်ပြီးတကလားတွေးရတာအတွေးခေါ်အတွေးခေါ်ဟုတ်လားတမအဲ့ဒီအတွေးခေါ်ရာသူကနေပြီးတော့မျောပြီးတကလားမြင်လိုက်ပါတမဒီအတွေးခေါ်ရင်းကျက်လာပြီလို့ရှင်းလို့ရှိရင်အတွေးခေါ်တိုင်းမနေတော့ဘူးတမမြင်တာဖြစ်လာအဲ့မြင်တာဘာမြင်တာလို့ဆိုရင်တော့ရှိတာမြင်တာလားလို့ဆိုရင်တော့မျောပြီးတော့မြင်တာရှိသေးဘူးနော်တမမရှိသေးတဲ့နဲ့မြင်တာဆိုရင်တော့မျောပြီးမြင်တာဖြစ်တယ်ဆိုရင်အမျောမြင်ဒီအတွေးခေါ်နေပြီးတော့ပြောမြင်ကိုမပြောဘူးလားပြောပြောမှာပဲအတွေးခေါ်ကိုရင်းရင်းကြီးတွေးခေါ်သွားပြီကြာကြာလေးတွေးခေါ်သွားပြီဆိုရင်အမြင်အမြင်ကြီးတော့ပြောမှာပဲဒီအမြော်အမြင်ကနေပြီးတော့ဒါပဲအဲ့ဒါမြင်ပြီးဆိုမှအိဟအပေါ်မှာထပ်ထပ်ပြီးတော့မြင်နေတာပေါ့ကွာအဲ့ထပ်ထပ်တွေးရင်တော့သိဝင်တာဟောဖြစ်သွားတယ်ကွာနော်
哦，文章多少字？俺那文章那里面念了就行了呗。说那个哦，这个了文章你不不留到，这里窟窿啊，都粘的，都粘的，都粘的，对。都粘的，比如说那个，都粘那里面嘞，都粘多少字就行了。这个粘了，哦，他欠他借不喏？对嘛对呀。哎呦，不那种啊，现在那些啥对起，看啥？看咱我强大强大对不喏？是吗？强大对名物，关于瑞和苗民，谁为啥？领奴家被他抓起皮抓了喏？起皮就是钱，都也那里的现在那些啥对的呀？苦难你撇他啦，领他你撇他啦，大他你撇他啦，哎，咱们不了。还有俺们干部工人八大你批的啦，哦不喏，对吗？哎，六批的做了些喏，哎，哎里哈里啊咯，哎里六的啊，哦，八的哈里出来看见咯，都你呢？哎，八的瑞和，八的苗棉，这六标嘛，不喏，对吗？哎，八的文达，八的奴家，八的最差家伙，这六标嘛，不喏，对吗？没差瓦亚嘛，哎，最差家伙了喏，对吗？没差瓦亚嘛。我家咯，妈的，奴家母家咯，没啥的地，好不咯？对吗？闽南的呀，你了，奴家的就不要了呗，喏。对吗？哎，罗闽南的呀，你了嘞，不要你去了，没啥路去的，没啥人，闽南的呀嘞，他不欺负。闽南我奴家你了家咯，没啥的地，哎，这里没啥的地欺负呀，对，没啥路去的，就出来看家咯。哎呀，家老嘞，没啥子嘛地，都不要了嘛，喏。什么地啊？没啥子嘛地啊，都叫皮大头，没有钱，没啥地地啊，面朝，好不咯？什么地啊？八的，没有面朝。哎，八的面啊，来不要你皮大头，没啥喏。八的瑞好皮大。什么？哎，八的瑞好，然后巴黎又好了耶，没啥地干巴，好不咯？哎，没啥地干巴，不要你压了，来六皮大头，你会买啊？你压了。好喏，都没歪啦噶，都好他嘞，钱不嘛，蛋不嘛，奶不嘛，鸭蛋不嘛，对地不嘛，专门看啥子做呀？哦，对吗？好喏，你前头做了好喏，哎，前头做了，做来看着，哎，你看我八年就做来看着咯，我那个第四个批的，前头这个来呗，马路啦，路都不要讲的喏，哎，路有路马嘞看着咯，再看马啦马路平哦，啊，没啥。阿吉瓦喏，这个嘞，都啊，哎，六六六知道，都也先打呼嘞呗，马云打的喏。对嘛对啊。哎，没啥阿吉瓦，你比如老家了嘞呗，没啥，这个不好，没啥干嘛大些嘛喏。对嘛。哦，没啥比如八喏。对嘛。哦，六八喏。哎，你啊，你比如马屁老是没啥瓦啥，去了喏。对嘛。这个没啥瓦啥，没啥干嘛大，没啥阿吉瓦的，大家了。尤其是你爸爸的这个看见了，尤其你爸爸的话呢，对吗？还有干了都容易话的，对吗？他干了了没有钱，马云呢干不得，所以都把干了了这个看见了，啊，阿姑就干活呢，对吗？对啊。啊，都表示啊，努力啊啦，努力啊嘞，他妈都也都表示苦，都表示苦，都开开，好不呢？都表示在苦也不比来的，也苦也不得这多，你比较傲家多啊嘞，好不咯？不去铺到铺到马嘞，不喏。过年菜来，因为不得啥嘞，多你比较，你哪里熬茶比得啥啦？多你比较够多哈嘞，错了喏。他是一个里面哪里哟？哎，里都变的，但你个家嘛歪嘞。什么？哎，六六六七六六哦，哎里先都但都也看哪块不喏？都过菜来了，多你够多嘞。过菜菜来了，吃哪了不喏？对吗？过菜来了，多你比较的，他那些苦比较多啊，那过菜来了不喏？是吗？哦，六点喏，哎里比衰不喏？是吗？哎里现在当队里个，你看嘞，吃哪队里不喏？你现在那批的吃哪队里个？啊，有比咯。哎里啊，你啥有比咯？其他啊，我去接了，听到最可怜。是吗？瑞和马里，不懂啦，对吗？对啊。哎，你瑞和马嘞，看见了，把我弄开。哎，瑞和马把我撇掉了。苗民。苗马不喏。对吗？对啊。苗民马了不喏。对吗？这苗民马，你比如白虎、月亮马都撇了。对吗？哦，
ဝင်သားနေပြီးတော့နောက်ဘယ်ဟူ၍မှာတော့ဆိုတော့ဩဒီကနေပါပေါ့နော်စိတ်ဓာတ်ညိုးနေပါပေါ့အဲစိတ်ဓာတ်ညိုးနေပြီလို့ဆိုရင်တော့အဲ့ဒီဟာလည်းပဲညွေဥမှာပဲဒီဒီရက်နေမှာမဟုတ်အဲ့ဒါကလည်းပြတ်မှာပဲဟိုဖြစ်ပြီးပြတ်မှာပဲဆိုတော့နောက်သူကနေပြီးတော့ရေးချက်ပြီးအပြတ်သွားတဲ့အခါကျတော့ဘာပြောရအောင်ဆိုတော့ထားကြောဖြစ်ပါကဲထားကြောလာလည်းပဲစိတ်ဓာတ်ညိုးတစ်ခုလုံးကအကုန်လုံးကိုအလုံးစုံထကြွသွားပြီလို့ဆိုရင်တော့ရုပ်တွေကိုနှိုးတော့မှာပေါ့လားတမန်ရုပ်တွေကိုနှိုးတော့အာဇီဝဖြစ်မှာပေါ့လားတမန်ဟောဒီအာဇီဝကလည်းမှန်မှာပါလားဗျာမှန်ပါဘူးခင်ဗျာအာဇီဝပေါ့နော်အဲ့ဒီမိစ္ဆာအာဇီဝရဲ့မိစ္ဆာဝါစာရဲ့မိစ္ဆာတမန်တရဲ့နော်အားရပါတယ်လို့ဆိုတော့အာလူမကြိုက်နိုင်တဲ့ဟုတ်နော်တမန်လူတွေအနေနဲ့အမြင်ကတ်တဲ့ညာပေါ့နော်တမန်အဲအဲ့ဒီဖြစ်တဲ့တွေ့အဲ့ဒါကိုဘာလို့ပြောလဲဆိုတော့အကုတ္တကအဲ့လိုပြောရတာပေါ့နော်။တမန်။အကုသို့မှုလို့ပြောရတာပေါ့နော်။အဲ့ဒီလူရဲ့အမှုကအကုသို့အကုသို့မှုပေါ့။အကုသို့မှုလို့ဆိုတာမကောင်းတဲ့အမှုပေါ့။ဘာလို့မကောင်းတာလို့ဆိုရင်တော့လောက်ခံရသူကပြင်းတယ်လို့ဟုတ်နော်။လောက်ခံရတဲ့သူကမကျေနပ်ဘူးဟုတ်နော်။မလန်နိုင်လို့သာခံရတာဖြစ်တဲ့အတွက်မကျေနပ်ဘူးပေါ့နော်။အဲ့ဒီလူမျိုးအမှုကြတော့အကုသို့ဟုတ်လို့ပြောရတာပေါ့နော်အဲအကုသို့ဘုရားလည်းဖောက်ပြန်တာပဲမဟုတ်လားတမန်ပါဗျာအဲဒါကြောင့်မလို့အကုသို့ကံဖြစ်တယ်အကုသို့ကံဖြစ်တယ်ဆိုတာအကုသို့ကဘယ်လိုဖြစ်တာပါလဲလို့မေးချင်ကြရင်တော့တမန်တကယ်တော့အကုသို့ကံကပထမဆုံးလာလိုက်တာတော့အစွန်းရောက်တဲ့ဟာကိုညီဝဲရလားနော်တမန်ပါဗျာအစွန်းရောက်တဲ့ဟာဆိုတာအစင်းသာနန်းရတာအတွေ့အထိတွေချတာဆိုရင်ဟုတ်နော်တမန်ဒါမကောင်းတဲ့ဘုပေါ့နော်တခါအဲမကောင်းတဲ့နောက်ထပ်အဖို့တမှုကလည်းပဲအရှင်သာနန်းရတာအတွေ့အထိတွေရဲ့ကိုကပေးလိုက်လို့မို့လို့ဟုတ်တယ်မလားနော်အဲခါနဲ့သူ့ကြီးထွက်လာတဲ့အတန်းသူ့ကြီးထွက်လာတဲ့အချင်းဒါတွေကိုမြင်ပြီးတခါလာတွဲသွားတာနော်တမန်ပါဗျာတွဲသွားတဲ့ခါကျတော့ချက်တာတွေတွဲတာပဲဟုတ်နော်တမန်ကိုကသူ့ကိုသူ့စိတ်ကြည်လဲလာအောင်အခါနဲ့ကိုကတပုတ်တပင်းကြီးပေးကြတယ်ကိုပေးလိုက်တယ်ဆိုရင်သူကလည်းတကယ့်ကိုပျော်ပြီးတော့ကိုသွားမှာမဟုတ်လားတမန်ပါဗျာသူ့ရဲ့အချင်းလည်းပဲပြောင်းသွားမှာနော်တမန်သူ့ရဲ့အတန်ကလည်းပဲအဲ့ဒီကနေထွက်လာတဲ့အတန်ကလည်းပြောင်းသွားမှာနော်တမန်အဲအဲ့လိုရဲ့အနတ်နေရောအရသာနေရောလည်းပဲပြောင်းမှာနော်တမန်အတွေ့အထိလည်းပဲပြောင်းသွားမှာနော်အဲအဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒီအချင်းအတန်နိုင်ရတာအတွေ့အထိပဲကတော့အဲတော့ကောင်းတယ်လို့ရှိတာပေါ့နော်အဲ့ဒီဟာနဲ့ပဲတခါလေသူကနေပြီးတော့အတွေ့ခေါ်လုပ်ပြီးအဲအဲ့ဒီအတွေ့ခေါ်နေပြီးတော့အမျိုးမြင်ကိုဖြစ်ခဲ့ပြီးအဲ့ဒီအမျိုးမြင်ကနေပြီးဝေစားတယ်နှိုးကြတယ်အော်ထားကြရဖြစ်ပြီလို့ဆိုတဲ့အခါကျတော့ဒီစိတ်တွေကတော့ဘာစိတ်တွေလို့မေးလို့ရှိရဲအဲကောင်းတယ်လို့ဖြစ်တယ်နော်တမန်ပါဗျာကောင်းတယ်လို့ဖြစ်တဲ့အတွက်အဲ့ဒီစိတ်ကိုကုသိုလ်စိတ်လို့ပြောရတာပေါ့နော်ဘာကုသိုလ်တော့လို့ရှိတော့ကာမကုသိုလ်စိတ်ဟောဒီလိုပြောရတာပဲခေါ်လားတမန်ပါဗျာအဲဘုန်းကြီးတွေနဲ့တခါတခါမတွေဆိုရင်အဲ့ဒီတော်တွေတွေ့ရတယ်ပြောကြတယ်နော်တမန်တခါလေတခါတခါမတွေကဘုန်းကြီးမဲ့လာလူတို့ကိုလှူလိုက်ပြီးဆိုရင်အာဘုန်းကြီးလည်းတခါတည်းတကယ်ကိုအဲ့ဒီတခါတည်းကမကိုဥစားပေးရတော့တာမဟုတ်လားဟုတ်ပါတယ်ဗျာအာဒိတ်တစ်ထောင်လောက်မတော်ကားကြီးကတခါတည်းလှူလိုက်ပါစေနော်အဲ့ဒီဘုန်းကြီးကအဲ့ဒီတခါတည်းကမကိုတော့ကြောက်ပုတ်တယ်လို့ရမယ်ဆိုတာတော့ကြောက်တော့ပုတ်တာပြီးတယ်ကြောက်တော့တော့တာဟုတ်ပါဘူးတော့ကြောက်ပုတ်တာတဲ့တော့ပူပြီးတော့တော့ဘာပြောနေပြီးတော့တခါတည်းချော့ပေါ်အောင်ပါဗျာနော်တမန်ဗျာအဲ့တော့ဆူလူလာတော့ပြင်မဲသူတို့တယောက်ကရောသွားတယ်လို့ဆိုပဲနော်တမန်တကယ်တော့ဒါလေးရောတာတော့မဟုတ်ဘူးလို့ပြောကြဆိုတော့တမန်ရောမပန်းအဲ့ဒါကလည်းနော်တမန်အဲ့တော့ဒါတော့သူကကောင်းတဲ့အနေထားမျိုးလေးရှိတာဖြစ်တယ်ဆိုရဲသူ့တော့အဲကုသိုလ်လို့ပြောတာပေါ့နော်ကုသိုလ်လို့ပြောရတယ်ဆိုတော့ဘာကုသိုလ်တော့လို့ဆိုတော့ကာမကုသိုလ်ဘာလို့လို့ဆိုတော့အဲကာမနဲ့သက်လျင်းတဲ့ခြင်းတာနိုင်ရတာအတွေ့အထိချမ်းသာစွဲနဲ့သက်လျင်းလို့ဖြစ်တဲ့အမျိုးအမြင်အတွေးခေါ်အမျိုးအမြင်ဝင်သားတို့ကြတာဖြစ်သေးတဲ့ကံဖြစ်လို့ပေါ့နော်တမန်ပါဗျာအဲ့ဒါတော့ကာမကုသိုလ်တွေပေါ့တော့တမန်အဲ့ကာမကုသိုလ်ရဲ့ချင်းရာလည်းပဲစိတ်ပိုင်းဆိုင်ရာဒီ၅ချက်ပဲနော်တမန်ပါဗျာစိတ်ပိုင်းဆိုင်ရာဒီ၅ချက်ဖြစ်တော့ဒီ၅ချက်ကစိတ်ပိုင်းဆိုင်ရာတွေရပ်သွားမှလားဆိုတော့မရပ်နိုင်ဘူးထနေပြီစိတ်ကထနေပြီစိတ်ကအပြည့်ထနေပြီဆိုလို့ရှိရဲ့အော်ယောဂလည်းနိုးလာတော့မှာနော်အာဇီဝဖြစ်လာတော့မှာနော်အဲအာဇီဝဖြစ်လာတဲ့အခါကျတော့ကာမကုသိုလ်ရဲ့အာဇီဝပေါ့နော်ကာမကုသိုလ်ကလည်းပဲတကယ်ကျတော့ဟောက်ပြန်တဲ့အရာပဲလို့ဆိုတဲ့အခါကျတော့အုံးလို့လို့ဆိုတော့သူကသိတထောင်တန်တဲ့မော်တော်ကားမျိုးဒါသူရအောင်လုပ်နိုင်လို့လား
တယ်။ကျမ။ရအောင်လုံနိုင်လို့ပြီးလိုက်ရတာစိတ်တော့လည်းပဲ။အဲပြီးလိုက်ရတာမထိုးပါတော့။ဘာမှလည်းစိတ်တစ်ထောင်တန်နေပေါ်တော့ကမျိုးဟိုရနေရအောင်လုံနိုင်တာလည်းမဟုတ်ပဲနဲ့။ကျမ။ကိုယ်ရှိနေတာဟောပါပြီးပြီးဟိုကတော့ဘဝဘာရဖို့ဆိုရတော့မျိုးနဲ့ပြီးတဲ့အဲ့ဒီဘုန်းကြီးကိုသွားပေးတာ။ကျမဗျာ။သွားပေးပြီလို့ဆိုတဲ့အခါကျတော့ဒါတော့လွန်တာလို့ပြောရမှာပေါ့နော်။ကျမဗျာ။ဟောဆိုသူ့ရဲ့အဲတာတာကြီးပေးတာမှာမဟုတ်ပဲသူကပတ်စံတစ်ထောင်ပေးရင်ပတ်စံတစ်ထောင်တန်းနဲ့ကြည့်ပေါ်ပြပေးရမှာပေါ့နော်တမန်ဒီရောက်လာလို့ပဲနော်တမန်အဲသူကကလေးလေးရနေပြီးတော့ပတ်စံတစ်ချက်တစ်ချက်ကလေးခံပြီးလာတယ်ဆိုပတ်စံတစ်ချက်တန်းနဲ့ပြစီပဲပေးလိုက်ရပါပဲနော်တမန်ဗျာအဲလူကြီးကလေးလေးရနေပြီးတော့ပတ်စံတစ်ထောင်တန်းနဲ့ပတ်စံကိုခံပြီးတော့အဲ့ဒီတစ်ထောင်တန်းပြစီပေးပါစေကလေးလည်းပဲအာမင်းကလေးပဲငါပြည့်ရတော့ပြီးပါလို့ပြီးလို့မရဘူးနော်တမန်တောင်းတာမဲ့ပြီးရပါပဲနော်တမန်ပါဗျာအလူကြီးကြီးကနေပြီးတော့ပတ်စံကလေးကိုတထေတံလောက်တကြတံလောက်ပြေးကြရင်လာလို့ချင်းသူကတော့ကြီးပြီပဲအရာတံလည်းပြေးလိုက်မယ်ထောင်တံလည်းပြေးလိုက်မယ်ဆိုပြီးလို့မရဘူးနော်တမန်ပြီးရင်သူလည်းရှုံးသွားပါပေါ့နော်တမန်ရှုံးရင်သူပြေးတဲ့အဖြစ်ကလည်းတုတ်သွားပါပေါ့နော်တမန်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကလေးမို့လို့လည်းပဲပို့ပေးလို့မရဘူးကြောက်ပေးလို့လည်းမရဘူးကလေးငါပြည့်ကြတော့ပြီးလို့ရတယ်အဲ့လိုလည်းမရဘူးနော်တမန်ဗျာလူကြီးမို့လို့လည်းပဲတိုးပြီးလို့လည်းမရဘူးတမန်ရော့ပြီးလို့လည်းမရဘူးလူကြီးကတော့ရော့ပြီးရင်တော့မခံဘူးပေါ့နော်တမန်ကလေးကတော့ရော့ပြီးလဲခါမှာပဲဗျာနော်တမန်သူတိမောကမတိတာဟုတ်တမန်သူလည်းတည်းမှာအပိဋ္ဌံတစ်ထောင်တန်းကိုထည့်ပေးလိုက်တယ်သာစီသောဝယ်ကြည့်ဟောဆန်းရှိပြန်ပေါ့နော်အဲတရားတန်လောက်ပြည်စည်းလေးဝယ်ခိုင်းတာဟုတ်ပိဋ္ဌံတစ်ထောင်တန်းပေးလိုက်တယ်ဆိုရင်အဲလိုပဲကွမ်းနေပြန်ကျောင်းဘောဟာပြလိုက်ပါပေါ့နော်အဲ့လိုပြလိုက်တဲ့စီတော့ဒါတော့ကလေးကတော့ပူပြလိုက်တဲ့အတိုင်းကြားလို့ရှိတယ်လူကြီးကတော့မရဘူးလို့ပြောတဲ့အခါကျတော့တကယ်တော့လူကြီးပြွေကလေးပြွေသူ့ဝိသရဲ့ပမာဏအတိုင်းပဲကိုပြည့်စီပေးရပါပဲပေါ့လားပြောတဲ့သူကလေတမန်အဲ့လိုမျိုးလို့ဖြစ်တယ်ဒီအောင်တာနဲ့ဘာမှမထူးဘူးတကယ်တော့ကိုသားသမီးမို့လို့ကိုမိဘကနေပြည့်စီဝယ်ပေးရဆိုလဲသားသမီးရဲ့တကယ်ဝယ်ပေးတတ်တဲ့အနေထားရှိရလားတမန်ရှိဝဲနဲ့ပြည့်တဲ့ဆိုရင်အဲ့ဒီပြီးပါလဲပြတ်ပါပဲအဲ့ဒါတပီလည်းပြတ်ပါပဲတမန်ပါအဲဦးမင်းမြင့်တို့ပြတ်တယ်ဆိုတော့အဲ့ဘောနဲ့ပြတ်ခဲ့တာလို့ပြောရမယ်ဗျာနော်တမန်ဦးချိုအေးလို့ဆိုတယ်ဗျာအုံးကြည်လို့ပေါ့နော်တမန်ဒါကောသူတို့ဆိုရင်ဒီကိတော့ကတော့ဦးအေးချိုဦးအေးချိုနဲ့အဲ့ဒီဦးအေးချိုသားဦးအေးချိုဦးအေးချိုဘေးကပါအောင်ကြည်ပေါ့နော်တမန်အဲ့ဒီဦးအေးချိုဆိုရင်သူကလည်းချင်းရဲပါတယ်သူကသွေပန်းကလေးတွေကိုနှုတ်ချတယ်ရတယ်ပြီးတော့ကောက်ပြီးတခါလာပန်းပွဲစားခေါ်တော့ဗောကိုနှုတ်ချအဓိကရင်တယ်ပဲဆိုင်ကြတာဟုတ်နောက်မှအဲ့ဒီသွေတွေကိုအဲဟိုရမ်းနေပေါ်ရင်ငန်းနေဝယ်သွားတာရင်ငန်းနေဝယ်သွားတဲ့အခါကျသွေပင်းနဲ့တေးကုန်တယ်တေးကုန်တဲ့သွေပင်းလေးကိုမရှိတော့ဘူးရှိတဲ့အခါကျရင်ဟင်းသီးရွက်တွေဆိုင်ကြတာဗျာနော်အဲ့တော့သူသွေပန်းနေဆိုင်တုန်းကသူကနေပြီးတော့အဲ့ဒီသွေပန်းဆိုင်တဲ့ခြံရဲ့ပွဲစားပေါ့နော်အဲ့ဒီပုံစုဝယ်ပြီးကြလားသူဝယ်မဲ့လူတွေချင်သူပို့ရတာပေါ့နော်အဲ့လို့ဆိုအဲ့ဒီပွဲစားနေပြီးတော့ပါသူကအလောင်းစားစကားတွေလည်းပါသလားပါတယ်အဲ့ဒါလုံရင်းလုံရင်းနဲ့ခါလဲသူအဟိုနေ့လည်းဖြစ်တယ်သူကလည်းဖဲပြီးပါလည်းနိုင်လိုက်တယ်သူလည်းနောက်တော့သူဖနက်လုံမှန်းလေးလုံးဒါအားချမ်းသာသွားတယ်အဲ့ဘန်းလူဝင်းဆိုဖနက်ပေါ့နော်ဒါအားချမ်းသာသွားတာမှအဲဒုတ်တက်ကြီးလားလေးတက်တက်ကြီးလားတောင်းပြီးခါတက်ကြီးမှာနှလုံးတော်ထောက်ပြီးဝင်းကျင်လက်ချည်ကြီးနဲ့ပေါ့နော်တက်မှုစုံတဲမှာဟိုးတို့တောင်းမှာအဲ့ဒီကိုခေါ်ပြီးသုံးပြကျဲလို့တစ်ခေါက်ရောက်ပြီးရတာအဲအဲ့လိုပေါ့ဒါချမ်းသာပြီပဲလို့လည်းပဲအဲသူ့မိမကတကူတော့ချင်းရတာဆိုတဲ့ခင်ဗျာသူ့ကလေးလေးကိုခါပက်ဆန်နေတားပေးတာအဲကလေးလေးကပြတ်တာပေါ့နော်သုံးယောက်ရှိတယ်သုံးယောက်လုံးပြတ်တာဟုတ်နော်အဲမိမလေးကလည်းပြက်တာပဲအကြီးဆုံးအဒုတိယသားလေးကလည်းပြက်တာအဲအငယ်ဆုံးသားလေးကတော့အဲ့ဒီအပြက်တီးပြီးပြီးပိုးပြီးတော့ပြက်တာပဲဆိုရတယ်တော့တော့ခိုးထားတယ်လို့ခုထိရှိဦးတယ်ဒုတိယရှိတော့သမီးကတော့အပြက်ပြက်အစီစီနဲ့ဖြစ်ပါလိမ့်တာအဲလိုဖြစ်သွားပြီပေါ့ဒါအဲ့တော့ဘာဖြစ်လို့လဲဆိုတော့မိဖလေးကမထိတ်တယ်လို့၆တာချမ်းသာတယ်လို့မဟုတ်ဘူးအလိုလိုက်တာပဲအဲ့ဒါလေအဲ့ဒါလဲပါတာပဲဆိုလိုတာတော့ကိုသားသမီးဖြစ်ပေမဲ့လို့လေသူထိုက်တာနဲ့အတိုင်းပေးရမှာနော်တမန်ဗျာအထိုက်တာနဲ့အတိုင်းပေးတာမဟုတ်ဘူးထိုက်တာတဲ့ဆက်ပူသုံးသွားပြီဖြစ်ဒီကထေးရမှာပေါ့နော်တမန်ကိုကိုယ်တိုင်တောင်ထိုက်တာတဲ့ဆက်ပူမသုံးအောင်ဟုတ်လားတမန်ဗျာအဲ့လိုဆိုတော့လေဘယ်ဘုန်းကြီးကိုကိုယ်တဲ့ကိုကိုယ်ကဘုန်းကြီးဖြစ်နေတယ်ဘယ်ပေးရမှာလဲဒီကြတော့နော်တမန်ဗျာအဲ့လိုဆိုတော့
ီအသုံးထက်တကယ်လိုအပ်တဲ့အသုံးထက်ပို့ပြီးဘာမှမပြရမှာမဟုတ်ဘူးလို့ပြောကြတယ်နော်မှန်ပါဘာမင်းတို့ကတော့မှဒကမဘလောက်ပတ်သက်ဘလောက်ရှိသွားလဲမသိပါဘူးဆရာလေးဘလောက်လို့ထင်တာမသိဘူးသိလိုက်ဘူးဗျာငါတို့လည်းမသိလိုက်ဘူးဗျာငါတောင်းလားဘလောက်လားအဲ့လောက်တော့ချိမဲ့တယ်သူပဲဒါဆိုရင်ကျောပြောတယ်အာကျုပ်တို့ကပတ်သက်ကားလုံးကတော်ပတ်ခံကလုံပြရလို့ဘာလို့ဆိုတော့တားရရလို့ပဲမြတ်ရရပေးနေပြီလားအတင့်ရှိတယ်လို့ဘုရားလည်းပေးနေတာအတင့်ရှိတာပဲဗျာလို့နေရထိုင်ကြတော့သူများတို့မြင်တဲ့အတိုင်းပဲဒါလို့ဘာလို့ဒီလို့လဲပေါ့သူစားရည်ရဝူရည်ရနေရည်ညမရည်ပြောကြပါဦးညမရည်လည်းနေမကောင်းဘူးသူကူပေးကြမယ်လူများရှိတာပဲဟုတ်လားပါးရည်လာရည်လည်းပဲကိုကနေကားငှားပြီးသွားဖို့လို့ဟုတ်နော်အဲဘာလဲကားလာတော့မဟုတ်ဟာအတော်မဟုတ်လည်းပဲရခေါင်းနေလိုက်ဖို့ပဲကားလာခဲ့ဟာဟုတ်တယ်လားနော်ဒါလို့ဆိုတော့လည်းပဲကိုကဘာများပဲဆံလို့လို့လည်းနော်ပါဗျာအဲ့ကိုလာလူတဲ့လူတဲ့တသိန်းလူတဲ့လူရှိတယ်9000လူတဲ့လူရှိတယ်1000လူတဲ့လူရှိတယ်ဘယ်လိုလူလူအဲ့ဒီဟာတွေကိုအဲ့ဒါအရိယဘာသာနဲ့ဆက်မှာတော့ပေါ့အရိယဘာသာကျုပ်သုံးခဲ့ဖို့ရလို့မဟုတ်ဘူးအရိယတွေသုံးခဲ့ဖို့ပဲအစဆုံးကအဲ့ဒီအရိယဖြစ်တဲ့လူတွေကိုတခါတည်းထွားထလာတာကကြော်ကြော်လောက်ကပေါ်လို့တယောက်ကို9000ပြည့်ထုခလိုက်တာလို့အချို့က9000နဲ့လီလောက်ယူတယ်လို့3လီယူတာရှိတယ်လားမသိဘူးလို့အဲ9000တလီပဲလူလူလို့နှစ်ယောက်လူလိုက်ရင်တသိန်းဖြစ်ပေါ့လို့အဲစုစုပေါင်းနေတယ်380ကျော်လောက်ရတာကိုပြရဲပြလို့အဲ380ကျော်လောက်ရတာလေးကိုဘာမှအထားလိုက်ဘာမှလည်းမသုံးတာဆိုတဲ့ကျတိုးလာတာရလို့အိမ်ပေါင်း180လောက်ထိတော့ရောက်လာတယ်လို့တိုးလာရေးတော့မဟုတ်ဘူးနဲ့ယူတော့လည်းရတာလေးကိုအဲ့ဒီကိုပို့ပြလိုက်တာ哦ไอ้ปุ๊บไล่ได้แต่จะจุตัวดาพี่อสาชุ่ดแต่ตัวล่ะชุ่ดได้ป่าวตรุตรุดาอติจาปู่นี่แหละอสาล่ะเหรอล่ะอือโหแล้วชุ่ดได้ลูกล่ะสุแล้วโหอ่ะอูไปไล่เตียวโหไปไล่เตียวเลยจุตัวโหไม่กังวลเนาะใช่มั้ยพี่เสียแท้เสียแล้วกูไอ้เสียไปทางทุบอีกล่ะเสียเล็บเป็ดนี่ไปลุเปลี่ยนไล่ซะแล้วยิ้มนี่โหแล้วไม่รู้ว่าอ่ะบาเล็บเป็ดนี่ไปลุจะเอาสุจุตัวลาลุดาแล้วโหล่ะเออลุสุได้ครั้งจ้ะรอโหลุต้องพูดกูไม่รู้မလို့တော့အဲ့ဒါကိုဟုံးလို့သုံးဖို့လို့ဆိုတာမျိုးလို့လို့သူတို့သိခဲတော့ထားပါတော့နော်ကျေးဇူးပါဗျာအဲ့လိုဆိုတော့တလောလေးကအဲ့လိုကတင်မောသားဆိုတဲ့တင်မောကပတိန်လောက်တော့ဖြစ်ပြီလို့ပြောတယ်အဲ့အဲ့ကမြာဟိုတင်မောသားတက်ဘလို့လို့တော့အနည်း20ကျော်လောက်ကဟုံးနဲ့တွေ့ဘူးခဲ့ကလေးတော့တွေ့ဘူးတာပေါ့ဒီရင်ကတော့အဲ့နောက်တော့လည်းမတွေ့တော့ဘောဒါနဲ့အဲ့အဲ့ဒါတမန်နဲ့ဟိုးတို့နဲ့ပြောဆိုတာကြားတွေ့ရပြီးခလာအဟိုးတို့တိပြီးတခါဒီမှာလာတော့တာဗျာနော်အေးအတော်ပဲကွာလို့အဲ့ဒါမင်းနေမကားဘူးလို့မင်းရဲ့ပြင်မျိုးတွေလည်းအကုန်လုံးမင်းရဲ့မွေးချင်းနေပေါ့နော်မင်းရဲ့မွေးချင်းနေလို့သူတို့မိဘနှစ်ပါးကလည်းပဲငါတိတာလည်းမိဘနှစ်ပါးနဲ့ပဲငါဆက်ဆံတတ်တာဆိုတော့အဲ့ဒါတိတာလို့မင်းတို့တိဘူးလို့မင်းတို့ကတော့ငါ့ကိုမြင်မှုမှာပေါ့ငါ့တန်လည်းကြားမှုမှာပေါ့လို့ဒါပေမဲ့မိဘနှစ်ပါးမရှိတော့ဆိုမင်းတို့နေရာပျောက်သွားကွယ်သွားအခုမင်းကလာချက်လိုက်တာဆိုတော့အဲမင်းစီမျိုးတွေမင်းရဲ့မွေးခြင်းတွေအကုန်လုံးမင်းချက်ထားလို့အတွေ့ရမယ်လို့ငါ့ကိုလာတွေ့ရမယ်လို့အဲ့လိုပြောလဲရတယ်ကတော့အမနေ့ကလည်းအဲ့လိုပဲပြောလဲရတာပါပဲအဲမင်းတို့ရဲ့ဟိုနေ့စဉ်လည်းတွေ့ဘူးလို့အဲ့ဒါမင်းသာတွေ့ပြီလို့မင်းကမင်းသားလေးအရွယ်လောက်တော့ငါတွေ့ဘူးတာလို့မင်းကလည်းငါ့ကိုတွေ့ဘူးတာလို့အခုငါတွေ့ဘူးလို့ထင်တော့မင်းအဲ့ဒီတရားဒေသနာဆိုနေတော့အဲ့ဒါပြောလဲရတာလေအဲ့ပြောအဲ့တကယ်တော့အဲ့ဒါလည်းပဲသူစားဦးလည်းဖတ်မယ်ဆိုရင်တော့တိတော့ပါတော့ဆက်မိသွားမယ်လို့သူတို့ပြောပါတော့เนาะဆက်မိသွားမှအလုပ်လည်းဖြစ်မှာပေါ့လားအဲလို့ဆိုတော့အဲ့ဒါလေးကိုအဲဆက်မိသွားမှအလုပ်ဖြစ်တာဖြစ်တယ်ဆိုတော့ဘယ်လိုဆက်မိကြပါရလို့ဆိုတာမျိုးလို့ပြောလဲရတယ်ပြောပါပါတော့အဲအဲ့လိုမျိုးလို့ပဲဗျတကယ်ကြတော့လူဟာအလုပ်တတ်မိနေအောင်ကတော့အလုပ်လုပ်ကြတာလို့ပြောပါပါတော့အဲတော့တတ်နိုင်သမျှကြီးဟုတ်တော့ဒီအယူဆတွေကိုပြောဆိုပြီးတော့နေတာဗျာအဆိုးရောက်တဲ့အရာနှစ်ခုတော့အဓိကပြောခဲ့တာပေါ့နော်ဟုတ်ကဲ့ဒီအဆိုးရောက်တဲ့အရာနှစ်ခုနေပြီးတော့ကံမြောက်တာကြီးကိုဟိုကအခုချက်ပြီးတော့ပြောတာနော်တမန်ဘုရားတော့အဆိုးမဲ့ပြတာတမန်ဘုရားအဆိုးပြပြီလို့ဆိုရင်ဒီအဆိုးကဘယ်လိုကံကိုမြောက်တည်တယ်လဲဘယ်ဒီသွားလို့ဒီအဆိုးကနေပြီးတော့ဆုံးလို့ဘာလို့ပြောရတော့ကံမြောက်တာတမန်ဒီကံကဘာကံလို့ဆိုတော့လည်းမတရားတဲ့ကံဖြစ်လို့မတရားတဲ့ကံကိုဖြစ်စေတဲ့အဆုံးဖြစ်တဲ့အတွက်အဲ့ဒါကိုအဆုံးလို့ပြောတာနော်မတရားတဲ့ကံဖြစ်စေတဲ့ပြီးဝဲတာကိုပြီးဝဲချက်ကိုအဆုံးခေါ်တာပေါ့နော်မှန်ပါကဲဆိုကြပါဆိုအယက်သမားကအယက်ကိုပြီးဝဲနေတယ်ဘုကျော်ခေါ်တာဟုတ်လားမှန်ပါအဲ့သူအယက်ကိုပြီးဝဲနေတယ်ဆိုရင်တော့ဘယ်လိုလုပ်ပြီးဒီတရားတစ်ပါးကြောက်ပါလဲမှန်ပါဗျာဟုတ်ပါတော့
哎，帮了这六个六片片的呀，好啦。对吧？就我老三给他他妈死了，这是六个月之前他妈要嘛来不？喏。对吧？对啊，老三给他呢送我要的，好啦。对吧？然后对啊，棉米我也比你呢，就给他嘛，我也比你呢，大家哦，就对一口对来点嘞，我昨天多比接待了人空嘞，我昨天多比陪了人空嘞呢，哦，对，对嘞嘛，对了，棉嘞棉拿不？对吗？对啊，对呢，棉嘞棉嘞，看家哦，哎他嘞。我为啥没有没听到回答？回答嘞，他家的哦，奴家哦，他家，哎，他家的呢，给建半壁的开了，给他一点线路，有多少麻烦好了啊？干嘛去啊？我偏一点线路，多少麻烦哦？你老是偏一点壁建半壁出来，还家的，好多把水拉的去呢，都妈嘞，阿姑都从你问了嘛，好了啊？哎，老都还得要那泥沙板啊？泥沙板，泥沙糊，大家我老，哎，老糊的啊。没得啥的目的去的对。没得啥的目的没得啥的目的我就说看见了。哎你没得啥的目的都快要了呗。我的啊没得啥的目的都快要啥的目的吧我呀好的了喏。哎六七的看见了哎都看嘛多你比较快点这下比你了。那苦切的好的别叫叫切的了别叫啊别叫叫切的了都叫叫叫烂的。叫叫叫烂的都来看见了。都你呢你签的是的记住要有压法不了压不了压不了压哎路有路去的对啊你说你有你说你啊哎不留去的哎不留去的路不留哎你说你瞧你就你签呀就不要的对你签不也送都不要了嘛对吗你签不多的来也送嘛喏哎呀叫我路哎呀没有点浪去的对中路表来得六八嘛，我喏。对嘛，对呀。哎呀，我那天家那高那孤独都要，一把孤独，还一把孤独，双立的哦。哎呀，你吃饼啥啦？你说你提干的我偏懒呀，你喏。对嘛，对呀。哎，吃了这六三的，多一点喏。现在耽误他嘞，都他家娃都要了，我喏。对嘛，对呀。哎，完了是喏。对口妙语为啥有家他就啊他就啊比得看见了其实留下留下有毒他把那路没也路也亲眼去见对吗对后呢路亲眼去见路是啊为啥妈妈的对口妈妈的那么细对吗？啊，苗民们喜欢那两米五，好不咯？对吗？那为啥他们喜欢那两米五？那个他罗家他们喜欢那两米五，他家他们喜欢两米五，现在他们喜欢两米五，好不咯？对吗？哎，罗哎，罗家他们喜欢两米五，好不咯？苗族他们喜欢两米五，地界是这边罗来办他们喜欢，地界是这下南面罗不要嘛，喏？对吗？哎，古那罗马云呢？马云呢？双眼没闭哦，昨晚你为了对客人表面哪里有点客家哦？拉马里就不要嘛，喏。对嘛？哎，拉马里去的这都交到了朋友嘛，是喏，都看机会要，好不喏？对嘛？拉马里也都看要的，我们不得三组把加班记下哦，喏。对嘛？不然喽，拉马里要不我不要嘛，喏。对嘛？拉马里要，拉马里比拉马我们这大。对嘛？对啊。没得买物好呢，那么我带进来水，哎哩阿叔母阿比威啊，对吗？对啊，哎哩阿叔妈弟那边水，阿比威啊，都我叫伊，哎哩到照顾不到你，你不要麻烦，阿叔妈那边喏，对吗？保不住是喏，你心里个家嘞难为过，哎，强大的人喏，哎那如果把这来拽啊喏，哎那我哎哩强大出来个人，我管你为啥米啊我喏。我上面有听你讲讲，哇，你说听你有看到面了，瞄面了啦，喏。对吗？哎，你看你不咯？他送你的，这比大大一条好吧？哦，不要来打喏。对吗？对啊。哎喽，哎喽，没有喽。啊，蓝桥牛，路蓝桥啊，他嘞，七七七不七喏。对吗？对啊。路蓝桥嘞，高个慢慢皮皮，马嘞皮皮，慢走嘞第七七呗，马走嘞第七七呗，喏。哎，阿妈啊，比如慢嘞多啦。妈比如妈那多啦是啊咯啊咯比妈家婆妈家婆那个妈咪比咯比前些前六桶这里咯掐他多啦喔喏对吗哎咯比路也千雅细切喔喏路也露虾木千雅细切喔那个你比如蛋娘谷
คุณเราอะดีส่วนหน้าบ้านกูแต่เหนียวยุบถลุบยุบบ่เนาะยุบไปจะมาหลุดถลุบยุบไปเนาะจะมาเลยรู้สึกเนาะด้วยขอโอ้เนาะมีมีมีวินสาโยชาตัสวะชินลาเลชาโยสุก็ที่ตามที่ชี้แจงไปสิเนาะโยสุราเยเลชาราเยชินตนาเยก็เนาะตะแกกูฉิชาเนี่ยเนาะไม่ฉิชาได้ล่ะก็ถ้าจะได้ฉิชาหูโยชาราเยโยชาราเนี่ยตัวอะตัวขึ้นเลยอ่ะขึ้นแต่ไม่ฉิชาหูเวรเวรราแล้วตัวอะตัวขึ้นเลยตัวไม่ฉิชาหูหุเนาะใช่มั้ยเหมียวเมียนาแล้วเวตัวอะตัวเหมียวเมียนาขึ้นแต่ไม่ดีหุเนาะใช่มั้ยตุ้ยขอราแล้วเวตัวอะตัวตุ้ยขอราขึ้นแต่ไม่ดีหุหุเนาะใช่มั้ยตะแกลุมาชินตาลายเนาะติอยู่ยาเนาะใช่มั้ยครับแล้วแต่ลุช้าลายเองแล้วไม่ติอยู่ล่ะครับติไปครับชินตาเนี่ยลุช้าเนี่ยเจอสุเนี่ยฉะต้องจะก็ดูติเนาะใช่มั้ยครับเออคุณน่ะတော့อ่ะลูไม่ติได้หาริก็แล้วเว้ยลูติดาทีก็ไม่อยากหรอกอยากป่ะครับอยากตาไว้รู้สึกอ๋อป้าอ่ะมาล่ะတော့ติดูติดาเออลูติอยู่เลยเนาะดีอม้าหลุดได้ด้วยก็တော့ดีดูก็တော့เสียทุกข์อะไรมาเยอะก็တော့มาเว้ยพอล่ะใช่มั้ยครับအဲ့လိုဖြစ်တယ်ဗျာဒါကြောင့်သိတ်တိထားကြပါလို့ဘယ်လိုပြောရမှာပေါ့နော်ကဲဒါလေးပဲနေဖို့ချော်အောင်လောက်တော့ဖြစ်ပါအောင်လေ29ခွဲပါတယ်ဒါလေးပဲဖြစ်ပါအောင်ကဲဒါလေးဝတ်တာနဲ့ထိမှတ်တယ်ဗျဒါလေးခေါ်ပြီးနေဖို့ချော်ကြပါသာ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 